မြန်မာနိုင်ငံသူနိုင်ငံသားပေါင်းဘေးအနီးအတွက်ကကင်ဝေးပြီးကိုယ်စိတ်နှစ်ပါးလုံခြုံအေးချမ်းကြပါစေလို့ FVTV ဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။ခုချိန်ကစပြီး FVTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်မနေကြည်ပါရှင်။ဒီကနေ့နိုဝင်ဘာလ29ရက်နေ့ဗုဒ္ဓဘုနေ့အတွက်တင်ဆက်ပေးခြင်းတဲ့သတင်းကောင်းအစီအစဉ်တွေကတော့ဒဇယ်မြို့နယ်မှာရကြီးပြည်သူအုပ်ချုပ်ရေးဖွဲ့ကိုအများဆန္ဒနဲ့အညီဖွဲ့စည်းရတဲ့တဲ့တင်ရခိုင်ပြည်မှာနိုဝင်ဘာလအတွင်းအကြမ်းဖက်စစ်အုပ်စုကြောင့်ပြည်သူ20ဦးသေဆုံးခဲ့ရတဲ့တဲ့တင်ဟင်္ဒရာထောင်မှာအကြမ်းဖက်စစ်ကောင်စီလက်ပါစေအချင်းဦးစီးဌာနဝန်ထမ်းကနိုင်ငံရေးအကျဉ်းသားကိုအယံမှုပြီးရိုက်နှက်တဲ့တဲ့တင်နေပြီးတော့ MICC2 မှာအကြမ်းဖက်စစ်အုပ်စုခေါင်းဆောင်တွေရောက်ရှိနေတယ်လို့ကြိုတင်သတင်းရရှိတဲ့အတွက်အသေးခံဒရုန်းတွေနဲ့တိုက်ခိုက်ခဲ့တဲ့တဲ့တင်နောင်ချိုမြို့နယ်မှာနိုဝင်ဘာလအတွင်းအကြမ်းဖက်စစ်တဲ့ကြောင့်ဒေသခံ18ဦးသေဆုံးပြီးတော့34ဦးထဏ်ရာရရှိရတဲ့တဲ့င်းနဲ့ဒီနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်တော်လိုင်းစနပြလူတုတပိတ်တဲ့နေပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးခြင်းတဲ့တဲ့င်းကတော့ဒဇယ်မြို့နယ်မှာရကြီးပြည်သူအုပ်ချုပ်ရေးဖွဲ့ကိုအများဆန္ဒနဲ့ညီဖွဲ့စည်းရတဲ့တဲ့င်းမှာစကိုင်းတိုင်းရွှေဘိုခရိုင်ဒဇယ်မြို့နယ်ရဲ့ကျေးရွာတရွာမှာလူလူတွဲဆောင်ပွဲနဲ့ရကြီးပြည်သူအုပ်ချုပ်ရေးအဖွဲ့ကိုအများဆန္ဒနဲ့အညီဖွဲ့စည်းရခဏကိုနိုဝင်ဘာလ26ရက်နေ့မနေ့ကပြုလုပ်ခဲ့ကြတယ်လို့ဒဇယ်မြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့ထံမှသိရပါတယ်။အဆိုပါအပွဲမှာဒဇယ်မြို့နယ်မြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့ခေါင်းဆောင်ရဲ့ဆွေးနွေးမှုနဲ့စတင်ခဲ့ပြီးမြို့နယ်ပြည်သူကာကွယ်ရေးအဖွဲ့ဒုတာဝန်ခံနဲ့တရင်တဆယ်ရေးမှူးတာဝန်ခံတို့ကကာကွယ်ရေးဆိုင်ရာကိစ္စရပ်တွေကိုဆွေးနွေးပြောကြားခဲ့ပါတယ်။အဲ့ဒီနောက်ဗဏ္ဍာရေးတာဝန်ခံအခွင့်ဖဏ္ဍာရေးကိစ္စများပူးပေါင်းဆောင်ရွက်ကြရဲ့ရှင်းလင်းတာရုံးအဖွဲ့မှမှရကြီးပြည်သူအုပ်ချုပ်ရေးရဲ့မူဝါဒများဖတ်ကြားရှင်းလင်းတာပြုလုပ်ခဲ့ပြီးတော့ရကြီးပြည်သူအုပ်ချုပ်ရေးအဖွဲ့ကိုမူဝါဒနဲ့အညီအများဆန္ဒနဲ့အဆိုပြအဖွဲ့စည်းခဲ့ပါတယ်ဆက်လက်ပြီးတော့လူသားစာနာတာဝန်ခံနဲ့ပညာရေးတာဝန်ခံတို့မှလိုအပ်တာများကိုမှာကြတာတက်ရောက်လာသူတွေကသိရှိလိုတာများကိုမေးမြန်းတာနဲ့ဌာနဆိုင်ရာများမှတာဝန်ရှိသူများကပြန်လည်ဖြေကြားတာတွေပြုလုပ်ခဲ့ပါတယ်အခမ်းအနားကိုမြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့ခေါင်းဆောင်မြို့နယ်ပြည်သူကာကွယ်ရေးအဖွဲ့ဒုကောင်ဆောင်မြို့နယ်ပြည်သူလုံခြုံရေးတပ်ဖွဲ့ယာယီတာဝန်ခံမြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့မှရုံးအဖွဲ့မှဗန်နာရေးမှဆက်သွယ်ရေးတာဝန်ခံပြည်သူရေးခွင်တာဝန်ခံဥပဒေတာဝန်ခံလူသားစာနာတာဝန်ခံပညာရေးတာဝန်ခံလူခွင့်ရေးဆိုင်ရာတာဝန်ခံရွှေဘိုခရိုင်တရင်တဆယ်ရင်းမှုနဲ့ကျေးရွာမှာအိမ်နောက်ဆွဲလိုက်ပြည်သူ130ကျော်တက်ရောက်ခဲ့ကြတယ်လို့တဆယ်မြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့ကသတင်းထုတ်ပြန်ထားပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့ရခိုင်ပြည်နယ်မှာနိုဝင်ဘာလအတွင်းကြံဖက်စစ်အုပ်စုကြောင့်ပြည်သူ20ဦးသေဆုံးခဲ့ရတဲ့သတင်းကိုတင်ဆက်ပေးချင်ပါသေးတယ်။ရခိုင်ပြည်နယ်မှာနိုဝင်ဘာလအတွင်းအကြံဖက်စစ်အုပ်စုကြောင့်ပြည်သူ20ဦးထိသေဆုံးခဲ့ရတဲ့ဆိုတာနဲ့သေဆုံးရသူတွေကိုအမည်နဲ့တကွအတီးပြုထားနိုင်တယ်လို့နိုင်ငံရေးကျင်းသားများကူညီစောက်ရှောက်ရေးတင် APP ထံမှသိရပါတယ်။နိုင်ငံရေးကျင်းသားများကူညီစောက်ရှောက်ရေးတင် APP ရဲ့ကောက်ယူထားတဲ့စင်းတွေရနိုဝင်ဘာလ1ရက်နေ့ကနေနိုဝင်ဘာလ26ရက်နေ့အတွင်းရခိုင်ပြည်နယ်မှာအကြံဖက်စစ်အုပ်စုကြောင့်မြို့သမီး9ဦးနဲ့မြို့သား12ဦးစုစုပေါင်း20ဦးသေဆုံးခဲ့ရပြီးတော့အမည်နဲ့တကွအတီးပြုနိုင်ခဲ့တယ်လို့ဆိုပါတယ်။သေဆုံးသူတွေထဲမှာအသက်18နှစ်အောက်ကလေးငယ်6ဦးပါပြီးတော့သေဆုံးသူတွေထဲက19ဦးကလေချောင်းပစ်ခတ်မှုကြောင့်သေဆုံးခဲ့ရတာဖြစ်ပြီးတော့အကြံတအူးကတနက်နဲ့ပစ်ခတ်မှုကြောင့်သေဆုံးခဲ့ရတာဖြစ်ပါတယ်။လက်ရှိချိန်မှာရခိုင်ပြည်နယ်အတွင်းတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေပြီးတော့ဂွားမြို့နယ်မြောက်ပိုင်းတန်တွဲကွာရန်ကုန်ကားလမ်းမပေါ်ကပေ305ဆယ်ရှိတဲ့ကင်းမုံတထားကိုအကြံဖက်စစ်တပ်ကနိုဝင်ဘာလ25ရက်နေ့ညနေပိုင်းမှာမိုင်းခွဲပြီးတော့ဖျက်ဆီးလိုက်ပါတယ်။အာရခတတော် AA ကဂွားမြို့ကိုတိမ့်ပိုက်ဖို့အတွက်ထိုးစစ်ဆင်နေပြီးတော့တရားထိတ်နှစ်ဖက်မှာ AA တပ်ဖွဲ့လေးနဲ့အကြံဖက်စစ်တပ်တို့နေရာယူပြီးတော့တိုက်ပွဲတွေဖြစ်ပွားနေတယ်လို့ဒေသခံတွေကပြောပါတယ်။အခုဆက်လက်တင်ဆက်ပေးမှာကတော့ဟင်္ဒရာထောင်မှာအကြမ်းဖက်စစ်ကောင်စီလက်ပါစေအချင်းဦးစီးဌာနဝန်ထမ်းကနိုင်ငံရေးအကျဉ်းသားကိုအယံမှုပြီးရိုက်နှက်တဲ့တဲ့မှာအကြမ်းဖက်စစ်ကောင်စီရဲ့ AR တိုင်းဟင်္ဒရာအကျဉ်းထောင်မှာအယံမှုလာတဲ့အချင်းဦးစီးဌာနဝန်ထမ်းကနိုင်ငံရေးအကျဉ်းသားတအုပ်ကိုလက်မဆန်စွာရိုက်နှက်ခဲ့တယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက်ကဒီကနေ့မှထုတ်ပြန်လိုက်ပါတယ်။အကြမ်းဖက်စစ်ကောင်စီရဲ့ဟင်္ဒရာထောင်အဆောင်လေးအဆောင်မှုထောင်မှုကျတဲ့ဝင်းတင်ထားတဲ့အကြမ်းဖက်အောင်ကျော်မြင့်က
ိုဝင်ဘာလ17ရက်နေ့ည7နာရီချိန်ထောင်ပိတ်ချိန်အဆောင်ပိတ်ချိန်မှာနိုင်ငံရေးအကျဉ်းသားကိုရှိုင်းထက်စောကိုနမည်ခေါ်ကအခန်းပြင်ကိုလက်ထုတ်ခိုင်းပြီးတော့အကြောင်းပြချက်မရှိရိုက်နှက်ခဲ့ပါတယ်။ရိုက်နှက်ခံခဲ့ရတဲ့နိုင်ငံရေးအကျဉ်းသားရှိုင်းထက်စောမှာအကြမ်းဖက်စစ်ကောင်စီရဲ့ပုံမှ50-51ကတို့နဲ့မတရားဖမ်းဆီးကျဉ်းချခံထားရသူပါ။အကြမ်းဖက်စစ်ကောင်စီလက်အောက်ခံအကြီးဦးစီးဌာနရဲ့ထောင်ဝင်တဲ့အောင်ကျော်မြင့်ကအရန်မူလာချိန်တိုင်းနိုင်ငံရေးကျင်းသားတွေကိုမကြာခဏရိုင်းနှက်နေသူဖြစ်တာကို Political Prisoner Network မြန်မာကစုံစမ်းသိရှိထားတယ်လို့လည်းဖော်ပြထားပါတယ်။အခုလိုဥပဒေမဲ့ရန်ကားနေတဲ့ထောင်ဝင်တန်းကိုရှင်းတို့ရဲ့သက်ဆိုင်ရာတာဝန်ရှိသူတွေကတားဆီးအရေးယူမှုမရှိတဲ့အပြင်ရှင်းနဲ့အရက်တောက်ဖို့တောက်ဖက်အကြမ်းဖက်ထောင်ပိုင်းတန်းစော်ထွေးကိုတိုင်းကနိုင်ငံရေးကျင်းသားတွေကိုနှိတ်ကိုဖို့မိတ်ပေးစီခိုင်းတယ်လို့ဆိုပါတယ်အာနာသိန်းအကြံဖက်စီအုပ်စုရဲ့လက်အောက်ခံပြည်ထောင်ဝင်ကြီးဌာနအချင်းဦးစီးဌာနရဲ့အချင်းထောင်အချုပ်ထောင်တွေကနိုင်ငံရေးအချင်းကြသူတွေဟာအချိန်မရွေးခေါ်ထုတ်တက်ဖြတ်နိုင်တဲ့အနေရများကိုရင်ဆိုင်ဖြတ်ကျော်နေရပြီးတော့အချင်းသားအခွင့်အရေးဖြစ်တဲ့ထောင်ပိုင်းအတွင်းအသက်ရှင်ခွင့်ကိုပါပျောက်ဆုံးနေတယ်လို့ပြောပါတယ်အဆိုပါလုပ်ရက်တွေကြောင့်ပြည်သူလူထုတော်လိုင်းအင်အားစုတပိတ်အင်အားစုလူခွင့်ရေးအဖွဲ့များအနေနဲ့အချင်းဦးစီးဌာနရဲ့ဥပဒေမဲ့လုပ်ရက်တွေကိုစောင့်ကြည့်ပြီးတော့လက်တွေ့ကြတဲ့ကူညီမှုထိရောက်တဲ့အရေးယူမှုလူမှုရေးပြစ်ဒဏ်မှုတွေကိုထိရောက်အောင်ပြုလုပ်ပေးဖို့တိုက်တွန်းထားပါတယ်ဆက်လက်တင်ဆက်ပေးရှင်တဲ့တင်ကတော့နေပြည်တော် MICC2 မှာအကြမ်းဖက်ဆဲအုပ်စုအကောင်ဆောင်တွေရောက်ရှိနေတယ်လို့ချုပ်တင်တင်ရရှိတဲ့အတွက်အသေးခံဒုတိယနဲ့တိုက်ခိုက်ခဲ့တဲ့တင်ကိုတင်ဆက်ပေးခြင်းပါတယ်အကြမ်းဖက်စစ်ကောင်စီအခြေစိုက်ရာနေပြည်တော်ရဲ့ MICC2 မှာအကြမ်းဖက်ဆဲအုပ်စုခေါင်းဆောင်တွေရောက်ရှိနေတယ်လို့ကြိုတင်သတင်းရရှိတဲ့အတွက်အသေးခံဒရုန်းတွေနဲ့တိုက်ခိုက်ခဲ့တယ်လို့ရှားထိုးဝန်ဤပညာတပ်ဖွဲ့ကမနေ့ကထုတ်ပြန်လိုက်ပါတယ်နေပြည်တော် MICC2 ခန်းမမှာနိုဝင်ဘာလ25ရက်နေ့ကပြုလုပ်တဲ့အကြမ်းဖက်စစ်တပ်ရဲ့ကြီးရည်လေးနှိမ့်နှိုင်းကုတ်ကဲရေးမှုဗိုလ်ချုပ်ကြီးမောင်မောင်ရေးက OCB ပြုလုပ်နေတဲ့ပွဲတစ်ခုကိုစစ်အုပ်စုခေါင်းဆောင်တွေတက်ရောက်မယ်ဆိုတာနဲ့ကြိုတင်သတင်းရရှိတဲ့အတွက်ရှားထူဝန်ဤပညာတက်ဖွဲ့ရဲ့ Cloud ဂျုံအဖွဲ့နဲ့အလဲပိုင်းတိုင်းစစ်ဌာနချုပ်နေပြည်တော်တိုင်းစစ်ဌာနချုပ်တို့ပူးပေါင်းပြီးတိုက်ခိုက်ခဲ့တာဖြစ်တယ်လို့အသိပေးထုတ်ပြန်ထားပါတယ်ရှားထိုးဝန်ဤပညာတပ်ဖွဲ့ရဲ့ဒရုန်းတိုက်ခိုက်မှုကြောင့်လုံခြုံရေးဆောင်ရွက်နေတဲ့ရဲနဲ့စစ်သားချို့ထိခိုက်သေးဆုံးမှုရှိတယ်ဆိုတာနဲ့မင်္ဂလာဆောင်ကိုလာတဲ့စစ်အုပ်စုနဲ့ဗိုလ်ချုပ်တချို့လည်းကြောက်လန့်ပြီးတော့ဝယုံသုံးကားထွက်ပြေးသွားတယ်လို့နေပြည်တော်အတွင်းသတင်းရင်းမြစ်တွေရဲ့ပြောကြားချက်ကိုကိုးကားပြီးတော့ရှားထိုးဝန်ဤပညာတပ်ဖွဲ့ကဖော်ပြထားပါတယ်။ရှားထိုးဝန်ဤပညာတပ်ဖွဲ့ရဲ့ Cloud ချုံအဖွဲ့နဲ့နေပြည်တော်စစ်တိုင်းဌာနတို့ကပြီးခဲ့တဲ့နိုဝင်ဘာလ9ရက်နေ့ကလည်းအကြမ်းဖက်စစ်ကောင်ဆောင်မင်းအောင်လှိုင်တရုတ်ပြည်ခီးစင်ထွက်ခွာချိန်မှာနေပြည်တော်လေစိတ်ကိုဖိတ်ဝင်အသေးခံဒရုန်းတွေနဲ့တိုက်ခိုက်မှုပြုလုပ်ခဲ့ပြီးတော့အဆိုပါတိုက်ခိုက်မှုဖြစ်စဉ်မှာဗိုလ်မှူးတေဗိုလ်ကြီးတေတက်ချက်ကြီးတေတပ်သား2လေစိတ်လုံခြုံရေး2ဦးတို့တေဆုံးပြီးတော့11ဦးဒဏ်ရာရရှိခဲ့တယ်လို့ဖော်ပြထားပါတယ်ထမင်းတင်ဆက်ပေးမှာကတော့နှောင်ချုံမြို့နယ်မှာနိုဝင်ဘာလအတွင်းအကြမ်းဖက်စစ်တပ်ကြောင့်ဒေသခံ18ဦးသေဆုံးပြီးတော့34ဦးဒဏ်ရာရရှိခဲ့တဲ့တဲ့မှာနှောင်ချုံမြို့နယ်မှာနိုဝင်ဘာလအတွင်းအကြမ်းဖက်စစ်တပ်ရဲ့လက်နက်ကြီးပစ်ခတ်မှုနဲ့လေကြောင်းတိုက်ခိုက်မှုကြောင့်ဒေသခံ18ဦးသေဆုံးပြီးတော့34ဦးဒဏ်ရာရရှိခဲ့တယ်လို့တောင်တမတော် TNL ကနိုဝင်ဘာလ25ရက်နေ့မနေ့ကထုတ်ပြန်လိုက်ပါတယ်ထုတ်ပြန်ချက်ထဲမှာနိုဝင်ဘာလ1ရက်နေ့ကနေ25ရက်နေ့အတွင်းအကြမ်းဖက်စစ်တပ်ကနောက်ချုံမြို့နယ်မှာလက်နက်ကြီးပစ်ခတ်မှုလေကြောင်းတိုက်ခိုက်မှုတွေပြုလုပ်ခဲ့တာကြောင့်ပြည်သူ18ဦးသေဆုံးပြီးတော့34ဦးဒဏ်ရာရရှိခဲ့တယ်လို့ဖော်ပြခဲ့တာပါအကြမ်းဖက်စစ်တပ်ကနိုဝင်ဘာလ24ရက်နေ့ည7နာရီချိန်မှာတအောင်ပြည်တမန်နယ်မြေအင်းဝိုင်းကျေးရွာပေါ်လက်နက်ကြီးနှလုံးပစ်ခတ်တိုက်ခိုက်မှုကြောင့်လက်နက်ကြီးထိမှန်ပြီးတော့တန်ကားတော်တစ်ပါးပြန်လည်လွန်မှုပြီးတော့ပြည်သူ2ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်အကြမ်းဖက်စစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ရှောင်ရှားဖို့ပြည်သူတွေအနေနဲ့စေတရှိရန်လိုအပ်ပြီးတော့လူစုလူဝေးမပြုတ်လောက်ချဖို့နဲ့လေချောင်းရန်ကာကွယ်မှုဆိုင်ရာအတိပေးထုတ်ပြန်ချက်တွေကိုလိုက်နာဆောင်ရွက်ဖို့လည်းလိုအပ်တယ်လို့ FSN နဲ့ TNN နေသတင်းနဲ့ပြန်ကြားရေးဌာနကထုတ်ပြန်ထားပါတယ်
အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆီယနာရှင်မြစ်ဖြတ်ချင်းမုံရီလူမှုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်။ရွှေမပီမြို့နယ်ရဲ့နောက်ပြန်မလဲစီတီတော်လိုင်းတပိတ်စစ်ကြောင်းကအကြမ်းဖက်စစ်တဲ့ကြာရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။တော်လိုင်းပြည်သူတွေက FCS ဝင်မှုမှာရင်းနှီးမြှုပ်နှံနေတာစုံတန်တဲ့နောက်ပြန်မလဲစီတီတော်လိုင်းတပိတ်စစ်ကြောင်းဆိုတဲ့စကားကိုကန့်ဆွဲပြီးအကြမ်းဖက်စစ်တဲ့ကြာရှုံရေးဟစ်ကြွေးမှုရင်းနဲ့ပြုလုပ်ခဲ့ကြတာပါ။ရှမပီမြို့နယ်မှာအောင်လန်လွှင့်မီရွှေတီတပိတ်စစ်ကြောင်းကတော်လန်တစောင်းနိုင်ဖြစ်နေဒီကနေ့မှာအကြမ်းဖက်စစ်တဲ့ကြာရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်ဆန္ဒပြတော်လန်ပြည်သူတွေကအောင်လန်လွှင့်မီရွှေတီတပိတ်စစ်ကြောင်းနဲ့ Our Ambassador Myanmar Boy ဆိုတဲ့စာသားကိုကန့်ဆွဲပြီးတော့အကြမ်းဖက်စစ်တဲ့ကြာရှုံရေးဟစ်ကြွေးမှုရင်းနဲ့ပြုလုပ်ခဲ့ကြတာပါရှမပင်မြို့နယ်မှာအောင်လန်လွှင့်မီထောင်းသွင်းတဲ့တပိတ်စစ်ကြောင်းကတော်လန်တစောင်းနိုင်ဖြစ်နေဒီကနေ့မှာအကြမ်းဖက်စစ်တဲ့ကြာရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်တော်လန်ပြည်သူတွေကအောင်လန်လွှင့်မီထောင်းသွင်းတဲ့တပိတ်စစ်ကြောင်းနဲ့ Our Ambassador Myanmar Boy ဆိုတဲ့စာသားကိုကန့်ဆွဲပြီးတော့အကြမ်းဖက်စစ်တဲ့ကြာရှုံရေးဟစ်ကြွေးမှုရင်းနဲ့ပြုလုပ်ခဲ့ကြတာပါဒေသခံတော်လန်ပြည်သူတွေကနှမြင်မြင်သက်မှုတွေကြားရကြပြီးအကြမ်းဖက်စစ်တဲ့ကြာရှုံရေးဟစ်ကြွေးမှုတွေကိုနှင်းစင်ပြုလုပ်နေကြတာပါဒါကတော့နိုဝင်ဘာလ29ရက်နေ့သတင်းတွေနဲ့လူမှုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။ဒီအချိန်ဟာသမိုင်းသေးရင်နေခြင်းမို့ငါတို့လည်းပါဝင်ကူညီကြဖို့နိုင်ရုံထမ်းရင်တို့ကူပါစို့ညီများသောနိုင်ငံတူတည်ကြစို့အမျိုးကြီးပင်တဲ့သူဝင်များလိုက်ပေါ်လေတို့အလုံးသားတွေအမျိုးကြီးပင်တဲ့သူဝင်များလိုက်ပေါ်လေရုံချင်းအလုံးသားတို့အမောဇုံမီမီပီတဲ့သူနေနာ public voice tv zolan voice tv ပနေနာအတက်ကင်ခတ်ဝေမော်ကေကုံသူနေပင်ဤထွိုင်းနုမေပရိုဂရမ်ဟီနာအင်္ဂလန်ပနေနာ zolan voice tv တနုအဟီစံဂမ်နု grace kim နိုင်နာစံဂမ်နုဟောပီနာချေထူလူတော့သူဟောင်ကန်ဒင်းဟီ hi စံဂမ်နုနဒမ်ဒမ်ဟီယာမန္ဒဇဲလ်မောตูเต็งกะลุงซิมซงอาอมเดนเกโตปอลคัดฮงเกนนวมอิงเอกงไสุดๆทุกขะตะเอนุเมเตอะตัมโซอิปาซาวเตฮงเอติงฮงไงดิงแลฮงแยกบอลดิงจังคองแบกกิลุงกุสมัยอิงปาซาลเนนายโลเตซงอิลอมปาเตเกียงปันตวารันจังคองแบกกิลุงกุขมัยซาอิงเอมอกิอิดกิงไงนาซงทุปิมาอินအဒံအထုပီဇုံတံပီတကောမေစွန်မန်လင်းပီပီငိမနာကိချန်ဆက်ဇော့ဒင်းထူတံပီတကငိမစ ோம் နိစ ோம் နိမောငိငိနာလေအထုချင်းတဲအင်ဟိဇော့ဒင်းဇာဆန်းအနိယမ်ဇောအာဟုံကွိဒက်လမ်ဘဲကင်ဇုံတဲလင်းအင်းယောလိုက်ပက်ပန်နုမေဟိလေအဒံနဆက်တွမ်တွမ်တဲဆန်းအင်းနဆက်မဆက်ဒင်းฮงกิลิมฮิลมามาเอตัวไอจางาเอซงอินนาแซมจางเดงเบกาเกงไงสุนคาเซลนางเอนาตัวจางไงสุนคางเอนาเนนาเบคิโลอิคริสเตียนอุปนามามาอินซงอิปัสซาลเตเลอิตาเตมาฮงเจซักเตนตันมาซาเอคริสเตียนอุปนาเปนจูดาเตเงนาซงปันฮงเปียงไงจางาจูดาเงนาเปนนูเมอันเนงเนมามาငေနာခတ်နဟိတဆွန်ဆွန်အိချာငါမောမီအာဇုံအစင်လုလမ်ဥအီဂျစ်ပန်အပိုက်ခက်နာဥလက်မီတူငါဝါကနာချိထူတဲအနထေစာဟီဒင်းဟီဗန်အယံမောဂျူဒာငေနာအင်နုမေအနင်းညမ်ဘက်ဟင်းအီတောပါဂျေဆူအင်နုမေတဲဟောင်းနင်းညမ်ဝက်လောဘာနာ
hong ang van ma ma hi mo jesu in ama khazi a hi na thu samaria tu kho ka nu me ke zok nu kya nga ke chan ta ka na gen e thading hi ve te anung zui te khong in kwa na yam chi a adot te mi ten kwa hi hong chi u yam chi a adon ke klam samaria nu me nu kya nga bel ke chan ta ka na ki hil e johan li na sung a kong pao pao le pasan thuk bang hong tung ke e kachinop a bil e nu me te ngiat in zong i biak na le nge na ha nga ingim za ding kingim ngam lo sa kai ve ipi te inu te en leng la amau zong inna sep teng bek ma na hi u ai changa e hi zo pen tu a chang bek ding ma ki sa khazel e ma ma zong ki nyam koi khaden ki muang ngam ma ma lowe a hi hang mo inge na te le i thu chin te chi dan chang bek hi lo na lien tam pi a sem zo te i hi mo i sep zo na tam lai lua ai khat ve ye mun khata hi dan thu gen gen ina to a hi le e nu me ten i pasal te i ma kai te kyang pan banglam en i ya banglungul i ya bangong sep sak le ut i ya kachi le mo i sangam nu te ina khong nyak bol le u u tung chi e hibel hilu zen ma in ai yang to chang be khilo hong ma kai un mun hong pya un hong de dan non ke un ko zong mi ma in hong sim un ichi ding ken ke sam sa hi nge engyat in zong ngen ngam ding lung gul kai ve mun hong ke pyak le zong ke sin ngam ding sa ngam ding sem sin ngam lel ding e chilo mo to ai chang a tun pen hi hong hen chip thu te pan iswa tak dong ikipek khet hun ta achinom kai ve ngim la sang pi nei ni ki pan khelim lim di ni e khang pan lai ni khat le khat ki pan pi in ki han thon le hang gol zo khom tak tak ding chi bel ken uming ikim le pa ma zong en leng ngim na sang pi ane agwar zo agwar tung tuang nu me tam pi a om ta ve e zong hi zo lo ding mo hong tong hi lo kai mo mi to hong te kak zong hi lo hong han thon nuam lo hi nge sangam nu o e le e tha san in tha ki pya in hi le e be khi lo i in kwan le i kim le pam in zong phat tuam pi ding e e tekin na lian pi sem zo hi le i kim i pa ma na lian pi piang jing hi pa e to ai chang a sangam nu o ए किपन ख्या इन नेम ना सांग पि ने इन मिहु ना ले पन पि ना अके सम देन लोडिंग इन ओमनी जोमिनु मेते इन आउत अतोप अलुंगुल ओ असेप्टे न डिंग इन लंपि ए टेकिन सेलनी चि होंगजोन नोम हिंगे किपन पा निमो हुन नोम न जंग थे ओले लुंगनामे हिबांगिना आ थुहै मामा hong gen sak sangam nu grace kim no tuma jong lung lamina thu hong ngai akwa ma pe wina hidani na thu hoi te ingai the zel na ding ina zolen voice tv ai jong ina channel te podcasting te page te hong subscribe ina hong follow te kun chi to to tunia ding ina it hoi nu mai program panina kong gen ding o to ta ngin te long dam Lojo Lunat Chingo, Yenu to die to it. A cargo be me, Kitty Digital P2P. The Majet pay US dollar, Singapore dollar, Piper Trigova and Nambi, Nisse, a two Yashin and a pair. The bar she is equal to it, she sume, the manning address, but a maso though, which is in his own indie, Spring Development Bank. The count to go she tie you may, Bowen Samu Miago, let a gamma be, web application had to say. Relationship manager များကိုဆက်သွယ်နိုင်တဲ့အပြင်
လူတဝီကြီး US City နဲ့အရေးဝေဖက်နိုင်ပါပြီ။အခုချက်ချင်းပဲနှွေဦးပံအကောင့်ဖွင့်ဖို့စီရင်ပေးထားလိုက်ပါတော့နော်။တယ်လီကျမ်းမာရဲ့ကျမ်းမာရေးပညာပေးအစီအစဉ်ကကြိုဆိုပါတယ်တယ်လီကျမ်းမာရဲ့ကျမ်းမာရေးပညာပေးအစီအစဉ်ကိုအားပေးကြသူများအားလုံးပဲမင်္ဂလာပါရှင်ယခုလက်ရှိမှာကျွန်တော်တို့မြန်မာပြည်သူပြည်သားတွေဟာနိုင်ငံရေးစီးပွားရေးလူမှုရေးစတဲ့အဖက်ဖက်ကအဆင်မပြေမှုတွေကြောင့်စိုးရိမ်ပူပန်မှုတွေကိုအရင်ကထပ်ပိုပြီးတော့တွေ့ကြုံခံစားနေကြရပါတယ်ဒါကြောင့်ဒီနေ့မှာတော့anxiety လို့ခေါ်တဲ့ကျွန်တော်တို့ရဲ့စိုးရိမ်ပူပန်တဲ့စိတ်နဲ့ပတ်သက်ပြီးသိထားတဲ့အချက်လက်တွေကိုပြောပြပေးသွားမှာဖြစ်ပါတယ်။အားလုံးနားထောင်ကြဖို့ဖိတ်ခေါ်ပါတယ်။စိုးရိမ်ပူပန်ခြင်းဆိုတာကကိုယ့်ရဲ့ကြောက်စိတ်နဲ့အတူဖြစ်ပေါ်လာတဲ့စိတ်မသက်မသာဖြစ်စေတဲ့ခံစားချက်တစ်ခု။ဒါမှမဟုတ်ဘေးအန္တရာယ်တစ်ခုခုနဲ့ရင်ဆိုင်ရတဲ့အခါကျွန်တော်တို့ခန္ဓာကိုယ်ရဲ့သဘာဝအလျောက်တုံ့ပြန်မှုတစ်ခုဖြစ်ပါတယ်။ကျွန်တော်တို့ရဲ့နေ့စဉ်ဘဝမှာစိုးရိမ်ပူပန်မှုဆိုတာကအနည်းငယ်များတော့ရှိတတ်ကြပါတယ်။စိုးရိမ်ပူပန်မှု anxiety ကိုဖြစ်ပေါ်စေတဲ့အကြောင်းရင်းတွေအများကြီးရှိပါတယ်။မျိုးရိုးလိုက်ခြင်းကနေဖြစ်တတ်ပါတယ်။စိတ်ဖိစီးတဲ့ဖြစ်ရပ်တွေကြုံတွေ့ရတဲ့အခါမှာလည်း anxiety ဖြစ်ကြပါတယ်။ဥပမာဆိုရင်စာမေးပွဲဖြေဆိုရတဲ့အခါလုပ်ငန်းခွင်အစ်ကိုပြောင်းရွှေ့ရတဲ့အခါကိုချစ်ခင်ရတဲ့သူတယောက်ယောက်ကိုဆုံးရှုံးလိုက်ရတဲ့အခါမျိုးမိသားစုချင်းဖြစ်ဖြစ်ကိုယ့်ရဲ့လက်တွဲပေါ်တငယ်ချင်းနဲ့ဖြစ်ဖြစ်လူတဦးနဲ့တဦးဆက်ဆံရေးအဆင်မပြေတဲ့အခြေအနေတွေမှာစိုးရိမ်ပူပန်မှုတွေဖြစ်ပေါ်လာတတ်ပါတယ်။နာသားရှည်ယောဂါဖြစ်တဲ့နှလုံးယောဂါတွေတွင်ကင်ဆာဝေဒနာရှင်တွေဗန်းနာရင်ကျက်လူနာတွေမှာသူတို့ရဲ့ကျန်းမာရေးမကောင်းမွန်တဲ့အတွက်ကြောင့်စိုးရိမ်ဒုက္ခတွေများနေတတ်ပါတယ်။နောက်တစ်ခုကတော့အရက်ဆေးလိမ်မူရည်စေဝါအလွန်အကျွံသုံးဆွဲခြင်းမှာဒီနေရာမှာစိုးရိမ်ပူပန်စိတ်တွေရှိလို့အရက်ဆေးလိမ်တွေတောက်တဲ့အခုနောက်ပိုင်းဆိုရင်မူရည်စေဝါတွေကလည်းလွယ်လွယ်ကူကူရနေတော့ပုံမိုးသုံးဆွဲလာကြပါတယ်။ဓာရီကိုသုံးလိုက်တောက်လိုက်ပြီးတော့ anxiety တွေကပိုဆိုးလာမျိုးလည်းဖြစ်တတ်ပါတယ် overactive thyroid လို့ခေါ်တဲ့ thyroid hormone အထုတ်များခြင်းယောဂဖြစ်တဲ့လူနာတွေမှာလည်း anxiety ရဲ့လက္ခဏာတွေတွေ့ရနိုင်လို့ဒီလက္ခဏာတွေတွေ့ရင်အထူးဂရုစိုက်သင့်ပါတယ်ဒီနေရာမှာစိုးရိမ်ပူပန်တတ်တဲ့စိတ်ကကျွန်တော်တို့ရဲ့ပုံမှန်စိတ်အခြေအနေတစ်ခုလည်းဖြစ်တာကိုသိကြမှာပါဒီလိုစိုးရိမ်စိတ်ရှိလို့ဒါလုပ်ငန်းကိစ္စတွေဆောင်ရွက်တဲ့အခါမှာဒီကြာကယူတဆိုင်ဆောင်ရွက်ဖြစ်ပြီးကောင်းမွန်တဲ့အောင်မြင်တဲ့ရလဒ်တွေကိုရရှိကြပါတယ်။ဥပမာအားဖြင့်စာမေးပွဲဖြေဆိုဖို့အတွက်စိုးရိမ်ပူပန်စိတ်ရှိတဲ့အခါစာအုပ်တိချလုပ်ဖြစ်ပြီးတော့အမှတ်ကောင်းကောင်းရလာတာမျိုးပေါ့။ဒါပေမဲ့စိုးရိမ်ပူပန်တတ်တဲ့စိတ်ကလိုအပ်တာထက်ပိုများသွားမယ်ဆိုရင်တော့စိုးရိမ်ပူပန်မှုလွန်ကဲခြင်းနဲ့ရင်ဆိုင်ရပြီးကိုယ့်ရဲ့တနေ့တာလုပ်ငန်းဆောင်တာတွေကိုပါထိခိုက်လာနိုင်စေပါတယ်။အခုလိုကာလမှာဆိုရင်တော့ပူဆက်ယောဂဖြစ်နေရတဲ့အနာသိမ့်ခံရပြီးနောက်ပိုင်းနိုင်ငံရေးမတည်ငြိမ်မှုတွေဖြစ်ပြီးအဖက်ဖက်ကဖိနှိပ်ဒုက္ခပေးခံနေရတာတွေကြောင့်ရနောက်ဆက်တွဲအနေနဲ့စီးပွားရေးကျက်တဲလာတာတွေကြောင့်ရကျွန်တော်တို့မြန်မာပြည်သူပြည်သားအများစုဟာစိုးရိမ်ပူပန်ခြင်းကိုလွန်လွန်ကဲကဲခံစားနေကြရပါတယ်ဒီအခြေအနေတွေမှာကိုယ်စိတ်ခံစားချက်ကိုတိကျမကင်တွဲမဖြေရှင်းနိုင်မှုဆိုရင်တော့နောက်ဆက်တွဲအနေနဲ့ anxiety disorder လို့ခေါ်တဲ့စိုးရိမ်မှုလွန်ကဲယောဂ panic attack ဖြစ်တဲ့ကြောက်စိတ်လွန်မှုခြင်းhyperventilation လို့ခေါ်တဲ့အသက်ရှူမြန်ခြင်းတွေကိုခံစားရလာနိုင်မှာဖြစ်ပါတယ်။ဒီလိုစိုးရိမ်ပူပန်မှုလွန်ကဲလာတဲ့အခါမှာတော့စိတ်ပိုင်းဆိုင်ရာသာမကရုပ်ပိုင်းဆိုင်ရာထိခိုက်မှုတွေကိုပါခံစားလာရမှာဖြစ်ပါတယ်။ရုပ်ပိုင်းဆိုင်ရာလက္ခဏာတွေအနေနဲ့ပင်ပန်းနွမ်းနယ်ခြင်း၊ခေါင်းကိုက်ခြင်း၊ကြွက်သားများတောင့်တင်းခြင်း၊နှလုံးခုန်မြန်ခြင်း၊အသက်ရှူမြန်ခြင်း၊ခြေလက်များထုန်ကျင်၍အသားထဲမှစူးစူးသလိုခံစားရခြင်း၊ချွေးထွက်များခြင်း၊အိပ်မပျော်ခြင်း၊အိပ်မဆိုးများမက်ခြင်းအရင်းကြောက်ရေး11 night တိစွဆုခံစားရခြင်းရင်ပန်းအောင်ခြင်းစတဲ့လက္ခဏာတွေကိုခံစားရမှာဖြစ်ပါတယ်။စိတ်ပိုင်းဆိုင်ရာလက္ခဏာတွေအနည်းငယ်ကတော့စိတ်ထိခိုက်လွယ်ခြင်းစိုးရိမ်ပူပန်မှုလွန်ကဲလာခြင်းစိုးရိမ်ပူပန်ခြင်းမှာတစဉ်ကြောက်စိတ်လွန်ကဲလာခြင်းဒေါသထွက်လွယ်ခြင်းအာရုံစူးစိုက်မှုညှော့နေခြင်းစတဲ့လက္ခဏာတွေကိုခံစားရလာနိုင်ပါတယ်။ခုနကပြောခဲ့တဲ့လက္ခဏာတွေပေါ်လာပြီဆိုရင်တော့စိုးရိမ်ပူပန်မှုတွေကိုလျှော့ချဖို့လိုအပ်လာပါပြီ။ဒီလိုလျှော့ချဖို့ကြိုးစားတဲ့နေရာမှာself hello ဆိုတဲ့မိမိသားလေးအဓိကကုစားနိုင်သူဖြစ်တယ်ဆိုတာကိုလည်းသိမှတ်ထားရပါမယ်။ပထမဦးဆုံးကိုခံစားရတဲ့စိုးရိမ်ပူပန်မှုရဲ့အရင်းမြစ်ကိုကိုယ်တိုင်စမ်းစစ်ဖြေရှာဖို့ကြိုးစားပါ။ကိုရင်ဆိုင်ရတဲ့တောကစိုးရိမ်ပူပန်မှုတွေကိုရှင်းရှင်းလင်းလင်းမြင်နိုင်ဖို့စိတ်ကိုအရင်လျှော့ချပြီးတည်ငြိမ်အောင်လုပ်ဆောင်ရမှာဖြစ်ပါတယ်။စိုးရိမ်ပူပန်မှုရော့အောင်ဆိုပြီးတော့စ
စီလေးအရက်တောက်တာတွေကကိုခံစားနေရတဲ့တောကတွေစိုးရင်ပူပန်မှုတွေကိုတခဏတာသာပျောက်ွယ်သွားရုံပဲတက်နိုင်ပါတယ်။ဒါတွေသုံးဆွဲခြင်းရဲ့နောက်ဆက်တွဲအနေနဲ့ကျန်းမာရေးထိခိုက်လာတာမျိုးနဲ့ပိုဆိုးတဲ့စိတ်ရောဂါအခြေအနေတွေကိုသာဖြစ်စေနိုင်လို့အရက်စီလေးငွေရစီဝါသုံးဆွဲမှုကိုတက်နိုင်သမျှရှောင်ကျဉ်ဖို့ထပ်ပြီးတော့အကြံပြုလိုပါတယ်။အထူးကြံပေးလိုတာကတော့စိုးရင်ပူပန်မှုတွေစိတ်ဖိစီးမှုတွေဖြစ်ပေါ်လာပြီးဆိုရင်တယောက်တည်းမနေပါနဲ့။ရင်းနှီးချစ်ခင်တဲ့သူတွေနဲ့စကားပြောပြီးကိုယ့်ရဲ့ခံစားချက်တွေကိုမျှဝေပါ။ပြည့်ပြည့်စုံတဲ့လူတယောက်ဖြစ်ဖို့ကိုယ့်ကိုယ်ကိုအလွန်အကျွံတောင်းအားမပေးမိပါစေနဲ့။နေ့စဉ်ဘဝမှာအကောင်းမြင်စိတ်နဲ့အတူပြည့်စုံပံမှာရှင်သန်ဖို့လည်းကြိုးစားတင်ပါတယ်။ကျန်းမာတဲ့နေထိုင်မှုပုံစံ healthy lifestyle ဖြစ်အောင်ကြိုးစားနေထိုင်ပါ။ကိုယ်နဲ့တက်တဲ့စာအုပ်ဖတ်တာ၊သချင်းနာထောင်တာ၊ဝါသနာပါတဲ့အလုပ်လေးတွေဥပမာအားဖြင့်ကြည်ဆွဲတာ၊ချီထိုးတာ၊တစ်ပင်ဆိုင်တာအင်းချက်တာမျိုးတွေကိုလည်းလုပ်ကြည့်စေချင်ပါတယ်။မိမိရဲ့စိတ်ရောကိုယ်ပါအနားယူဖို့အတွက်ကိုယ်တိုင်လိုက်လုပ်လို့ရတဲ့နည်းလမ်းလေးတွေကိုလည်းဆက်ပြီးတော့ပြောပြပေးသွားပါမယ်။ပထမအချက်အနေနဲ့စိတ်ငြိမ်တဲ့နေရာမှာမျက်လုံးနဲ့လက်နှစ်ဖက်ကိုပေါင်ပေါ်တင်ပြီးတက်တောင်တက်တာထိုင်ပါ။ခန္ဓာကိုယ်ပေါ်ကကြွတာအုပ်စုတစ်ခုချင်းစီပေါ်မှာအာယုံစိုက်ပြီး10စက္ကန့်ခန့်တောင်းထားပါ။အဲဒီနောက်10စက္ကန့်ခန့်ပြန်ပြီးတော့ဖြေလျှော့ပါ။နှစ်ဖူးကြွတာဆပြီးတော့ခြေချောင်းလေးတွေအထိအချိန်ပေးပြီးလေ့ကျင့်လို့ရပါတယ်။ဒုတိယအဆင့်အနေနဲ့ဝင်လေထွက်လေကိုအာရုံပြုပါဖြည်းဖြည်းနဲ့မမဲရှူသွင်းရှူထုတ်လုပ်ပါငြိမ်သက်နေတဲ့အခိုက်အတန့်မှာစိတ်ကိုအနာပေးဖို့ relax လို့ကိုယ့်ဘာသာကိုတူတူလေးရည်ရွယ်ကြည့်ပါအတွေးတွေဝင်လာပြီဆိုရင်တတိလေးနဲ့အတိမတ်ပြုပြီးဒီအတွေးတွေကိုထွက်ခွာခွင့်ပေးလိုက်ပါအဲ့ဒီအခိုက်အတန့်လေးမှာမိမိခံစားနေရတဲ့စိတ်ဖိစီးမှုတွေလျော့ပါပြီးစိတ်ရောကိုယ်ပါတတောင့်တတဖြစ်သွားပါလိမ့်မယ်ဒီနည်းလမ်းတွေကိုနေ့စဉ်မင်းနဲ့၂၀ခန့်အချိန်ပေးပြီးလေ့ကျင့်တင်ပါတယ်။စိုးရိမ်ပူပန်မှုတွေလွန်ကဲလာတဲ့အခါမှာထပြီးပြုလုပ်တာထက်နေ့စဉ်၁၀မိနစ်ခန့်အချိန်ပေးပြီးလေ့ကျင့်လုပ်သွားရင်ပိုပြီးတော့အကျိုးရှိနိုင်ပါတယ်။အရှိမပြောပြသွားတဲ့နည်းလမ်းတွေလုပ်ကြည့်ပေးမယ်လည်းအဆင်မပြေဘူး။ကိုယ်မှာအလွန်မင်းစိတ်ပူပန်တော့ကရောက်နေရပြီ။ကိုယ့်ရဲ့နေ့စဉ်ဘဝကိုစတင်ထိခိုက်လာပြီဆိုရင်တော့အကူအညီရယူဖို့တုံ့ဆိုင်မနေသင့်ပါဘူး။စိတ်ကျန်းမာရေးပညာရှင်တွေဆရာဝန်တွေနဲ့ပြသတိုင်ပင်ဆွေးနွေးပြီးလိုအပ်လာရင်psychotherapy လို့ခေါ်တဲ့စိတ်ကူတုံကုသမှုခံယူတာ၊ဇေဝစိတ်ငြိမ်စေအကူအညီရယူတာတွေကိုဆောင်ရွက်ရမှာဖြစ်ပါတယ်။လူနာတွေအနေနဲ့ဆရာဝန်ညွှန်ကြားချက်အတိုင်းဆေးကိုတောက်တင်ပါတယ်။ဆေးအာဏိတင်ရဖို့ကလည်းအချိန်တစ်ခုယူရတာမို့ချက်ချင်းဆေးတောက်ချက်ချင်းတက်တာရမယ်လို့ယူဆထားလို့မရပါဘူး။ဆရာဝန်ညွှန်ကြားချက်အတိုင်းတည်ဆောက်လိုက်နိုင်ရပါမယ်။ကိုမိသားစုဝင်ဒါမှမဟုတ်မိဆွေအပေါင်းတင်ဒါမှမဟုတ်တငယ်ချင်းတယောက်ယောက်ကတာမန်ထပ်ပို့ပြီးစိုးရိမ်ပူပန်နေတာကိုစတင်တတိထားမိပြီဆိုရင်တော့လစ်လူရှုမထားပဲဘေးမှာအတူရှိနေပေးခြင်းအကောင်းဘက်ကတွေးပြအောင်စကားပြောပေးခြင်းနေနဲ့စိတ်သက်သာရရအောင်ဂရုစိုက်ပေးလို့လည်းရပါတယ်။ဆွေးနွေးတိုင်ပင်ဖို့ကုသမှုခံယူဖို့လိုအပ်တဲ့လူတွေအတွက်အမျိုးသားညီညွတ်ရေးအစိုးရကျန်းမာရေးဝန်ကြီးဌာနကဖွင့်လှစ်ထားတဲ့တယ်လီကျန်းမာမှာကျွမ်းကျင်တဲ့ဆရာဝန်တွေနဲ့အွန်လိုင်းကနေတဆင့်အခမဲ့တိုင်ပင်ဆွေးနွေးနိုင်ပါတယ်။ခုလိုခက်ခဲတဲ့ကာလမှာအရင်အထက်ပို့ပြီးထိရှာလွယ်တဲ့ကျွန်တော်တို့ရဲ့စိတ်ကလေးကိုယူဆိုင်ဆောင်ရှားကြဖို့တိုက်တွန်းလိုက်ပါတယ်နော်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ဒေါက်တာပန်ပန်ဖြစ်ပါတယ်မြမပြည်သူပြည်သားများအားလုံးစိုးရိမ်ပူပန်မှုကင်းဝေးပြီးစိတ်ရောကိုယ်ပါကျန်းမာကြစေဖို့ဆုတောင်းပေးလိုက်ပါတယ်စစ်အာဏာရှင်စနစ်အမြန်ဆုံးကြာဆုံးပါစေအေးတော်ဘုံအောင်ရမည်ဝင်းရောက်ကြည့်ရှုပေးသူတဦးတယောက်ချင်းစီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါတယ်ကျွန်တော်တို့ရဲ့ channel မှာကျမရဲ့အသိပညာနဲ့ပတ်သက်တဲ့ဗီဒီယိုတွေကိုစင်ဆက်မပြတ်တင်ဆက်သွားမှာဖြစ်တဲ့အတွက်ကြောင့် Subscribe လုပ်ထားကြပါအောင်လို့တိုက်တွန်းချင်ပါတယ်ခင်ဗျာ ဒီနေ့ဦးတော်လိုင်းရေးမှာအကျန်းဖက်စစ်အာဏာရှင်တွေရဲ့ရက်စက်ကြံကြုံမှုကြောင့်အသက်ပေးခဲ့ရတဲ့နေဦးသူရဲ့ကောင်းတွေများစွာရှိပါတယ်မေဦးတော်လိုင်းရင်မှာကိုယ့်ရဲ့ရှင်သွေးတူဦးဒါမို့မိဘတူဦးဒါမို့ကိုယ့်ရဲ့အိမ်တော်ဘတ်တူဦးဒါမို့လည်းဆွေမျိုးသားချင်းအစရှိသဖြင့်ဆုံးရှုံးလိုက်ရတဲ့ဒီမိသားစုရဲ့ဆုံးရှုံးမှုဟာဘာနဲ့မှအစားထိုးလို့မရတဲ့ဖြည့်သိမ့်လို့မရတဲ့ဆုံးရှုံးမှုတစ်ခုပါခရစ်စတော်အားလုံးကလည်းဒီဆုံးရှုံးမှုရဲ့အတွက်စိတ်ထိခိုက်နာခြင်းခံစားကြရနာခြင်းခံစားနေမှာမပြီးပဲအသ
တ်ပေးခဲ့ကြတဲ့နေဦးသူရဲ့ကောင်းတွေရဲ့မိသားစုတွေအတွက်ဘဝနောင်ရည်အဆင်ပြေဖို့ဆောင်ရှောက်မှုတွေတစုံတရာလိုအပ်ပါတယ်။အဲဒီတွက်ယင်းဒီပေးဆက်ခဲ့ကြတဲ့သူရဲ့ကောင်းတွေရဲ့ကိုသာအသက်ရှင်ကြံ့ရခဲ့တဲ့ကျွန်တော်တို့တွေဟာတာဝန်ကိုယ်စီရှိပါတယ်။တော်လိုင်းအိမ်မှာမြင့်မြတ်စွာအသက်ပေးလှူခဲ့ကြတဲ့ຫນွေဦးသူရဲ့ကောင်းတွေကိုဂုဏ်ပြုရလဲရောက်တယ်လို့ဒီသူရဲ့ကောင်းတွေရဲ့ကျန်ရစ်သူမိသားစုတွေအတွက်လည်းတစုံတရာနှစ်သိမ့်မှုပေးရရောက်တယ်လို့ຫນွေဦးတော်လိုင်းရဲ့အောင်မြင်ဖို့အတွက်အထောက်အကူပြုရလဲရောက်တဲ့တို့ຫນွေဦးသူရဲ့ကောင်းများအတွက်ငွေတိုက်စာချုပ်အစီအစဉ်မှာတက်အားတွေပါဝင်ပေးကြဖို့အတွက်သူသူဖိတ်ခေါ်ပါရစေရှင်တော်လိုင်းရဲ့အတွက်အသက်ပေးလှူခဲ့တဲ့ຫນွေဦးသူရဲ့ကောင်းတွေကိုရည်စူးပြီးတော့သူတို့ရဲ့ကြံရည်သူမိသားစုတွေအတွက်အထောက်အပံ့တစုံတရာဖြစ်ဖို့တို့ຫນွေဦးသူရဲ့ကောင်းများအတွက်ငွေတိုက်စာချုပ်တွေကိုဝယ်ယူအားပေးရှင်နဲ့ဆိုရင်တော့ www.facebook.com/ourspringheroesfacebook page ကနေတက်ဆက်ဒါရိုက်ဝယ်ယူနိုင်ပါတယ်ရှင်ຫນွေဦးတော်လိုင်းရင်မှာမြင့်မြတ်စွာအသက်ပေးခဲ့ကြရတဲ့သူရဲ့ကောင်းတွေရဲ့အမိပါတဲ့ဘွန်စာချုပ်တွေကိုအလူရှင်တွေရဲ့လက်ထဲကိုပေးပို့သွားမှာဖြစ်ပြီးတော့တော်လိုင်းအောင်တဲ့တနေ့NUG ကဘောင်းငွေတွေပြန်ထုတ်ပေးတဲ့အခါမှာတော့ဒီငွေတွေကိုကျန်းသူမိသားစုတွေရဲ့လက်ထဲရောက်အောင် PPTV နဲ့သက်ဆိုင်ရာတာဝန်ရှိဝန်ကြီးဌာနတွေကတာဝန်ယူပေးပို့ပေးသွားမှာဖြစ်ပါတယ်။အကယ်၍များကျန်းသူမိသားစုတွေနဲ့ဆက်သွယ်မရတာမျိုးဆက်ခံမဲ့မိသားစုဝင်တယောက်ယောက်မရှိတော့တာမျိုးဒီလိုကိစ္စမျိုးတွေဖြစ်လာမယ်ဆိုရင်တော့ဒီငွေတွေကိုကြားဆုံးသူရဲကောင်းတွေနဲ့သက်ဆိုင်တဲ့ကိစ္စရပ်တစ်ခုခုမှာထည့်သွင်းအသုံးပြုသွားမှာဖြစ်ပါတယ်။တော်လန်ရဲ့ကြီးအပြီးမှာကွဲကွာနေတဲ့အချို့သောမိသားစုဝင်တွေဟာပြန်ဆောင်ကြမှာဖြစ်ပေမဲ့ဘယ်တော့မှပြန်မဆောင်နိုင်တော့တဲ့မိသားစုဝင်တွေရှိနေမှာအသေးချာပါပဲ။တော်လိုင်းရဲ့အတွက်မြင့်မြတ်စွာအသက်ပေးခဲ့ကြတဲ့နေဦးသူရဲကောင်းတွေရဲ့ကြံရစ်မိသားစုဝင်များကိုအသက်ရှင်ကြံရစ်ခဲ့ကြတဲ့ကျွန်တော်တို့အားလုံးကဝိုင်းဝန်းဆောင်ရှားအောင်ပါ။အားလုံးရဲ့တောင်းပါမှာ။ကြီးတော်ဘုံအောင်ပါ။သမီးတို့သားတို့ရေမင်္ဂလာပါခလေးတို့ကစားတဲ့အခါဘေးကင်းဖို့သွားရလာတဲ့အခါအနီးရကင်းစေဖို့ဒေါ်လေးတန်စင်နဲ့ဦးဦးနှွေတို့ပြောပြမယ့်အကြောင်းကိုသေချာနားထောင်ကြမယ်နော်သားတို့သမီးတို့ရေလေရင်ပြန်ဘုံကျဲတာအမြောက်တို့ဒုံးကြီးတို့ ਨੇ ပြက်တာခတ်တာတို့တော့ကြားဘူးကြတယ်နော်ဒုံဒုံနိုင်နိုင်ပြက်တန်ခတ်တန်တွေကြားရင်လူကြီးတွေပုံခိုင်းတဲ့နေရာမှာငိမ့်ငိမ့်လေးပုံနေကြမှာလေသိတယ်မဟုတ်လားအားလုံးငိမ့်သွားလို့အပြင်းသွားလို့ရပြီကစားလို့ရပြီဆိုရင်လေသမီးတို့သားတို့ဘေးကင်းဖို့တတိထားရမှာနှစ်ခုရှိတယ်ပထမတစ်ခုကဒုံဒုံတိုင်းတိုင်းတနတ်တန်တွေမကြားရတော့လို့အပြစ်မှာသွားကစားလို့ရပြီဆိုလဲကစားမယ့်နေရာကမြေကြီးနဲ့ဘေးဘီကိုတည်တည်ချာချာကြည့်ရမယ်နော်ဘုံဒီလုံးလုံးတွေတို့ငပြောဘူးဘုံဒုံကြီးတို့ကြည်စံအစနာတို့တွေ့ရင်လုံးဝကြိုင်မကြည့်ရဘူးယူမလာရဘူးနော်ကြိုင်လိုက်မှပေါက်ကွဲတတ်တယ်အသက်သေးနိုင်တဲ့အထီတောင်ဖြစ်တယ်လို့တတ်နိုင်သလားဝေးဝေးရှောင်ကြမယ်နော်ပြီးမှလူကြီးတွေကိုဘယ်နာမှတွေ့ခဲ့တယ်ဆိုတာသွားပြောပြနော်ဒုတိယတစ်ခုကမြေကြီးတွေမြုပ်ထားတဲ့မိုင်းတွေကိုသတိထားမယ်အဲ့ဒါကိုမြေမြုပ်မိုင်းလို့ခေါ်တယ်မြေမြုပ်မိုင်းတွေကနင်းလိုက်တော့မှထကွဲပြီးလူကအနာတရဖြစ်စေတတ်တာမြေမြုပ်မိုင်းမှာအမျိုးအစားနှစ်ခုရှိတယ်တစ်ခုကနင်းမိုင်းအများစုကတန်တို့ပလတ်စတစ်တို့နဲ့လုပ်ထားတဲ့နှုတ်စီဘူးပြပြလိုဝိုင်းဝိုင်းနဲ့ဘူးလိုပုံစံလေးတွေအရွယ်ရတော့အမျိုးမျိုးရှိတယ်ကွ
နောက်တစ်ခုလက်လုံမိုင်းဒါဟိုသားတို့သမီးတို့ပို့ပြီးတော့တတိထားမယ်လက်လုံမိုင်းနေကအချိုးရီပလင်းတို့ဆက်လိတ်ဘူးတို့အိတ်တို့အဲ့လိုမျိုးသမီးတို့သားတို့အိမ်မှာတွေ့နေကြပစ္စည်းတွေလိုပုံစံဖြစ်နေတတ်တာများတယ်ကန်ကျင်စရာလေးတွေဖြစ်နေတတ်တယ်ဒီတော့လမ်းပေါ်မှာအပြင်မှာဘာပစ္စည်းပဲတွေ့သွားမဆက်စုဘူးမသိတဲ့ပစ္စည်းဆိုကောက်မကင်ဘူးဟုတ်ပြီနော်ဒုံကြီးလေးမြေမြုပ်မိုင်းနေအကြောင်းသိပြီဆိုတော့ဘလူနေရာတွေကိုမသွားရဘူးလဲဆိုတာဆက်နားထောင်ကြမယ်နော်ဖြစ်တာခတ်တာတွေပြီးသွားလို့ခွေးတို့နွားတို့လိုအကောင်လေးတွေလဲနေသေးနေလဲသွားကြိုက်မကြည့်နဲ့နော်အဲ့ဒီလိုနေရာတွေမှာလဲမပေါက်သေးတဲ့ဘုံသီးတွေဒုံကြီးတွေကြီးစံတွေကြံ့နေတတ်တယ်မိလောင်ထားတဲ့အိမ်တိုက်ပွဲဖြစ်ထားတဲ့နေရာစစ်တပ်ကစခန်းချခဲ့တဲ့နေရာစစ်ကားစစ်ပစ္စည်းဂူတော်ပတ်ဝန်းကျင်နဲ့စစ်စည်းရိတ်ဂိတ်တွေနားလဲသွားပြီးတော့မကစားကြနဲ့နော်။နောက်ပြီးတအားတိုင်းကြီးတွေဖုန်းတိုင်းကြီးတွေနားနဲ့တဓားတွေနားမှာကစားတာမျိုးပြီးတာမျိုးမလုပ်ရဘူးကွ။အရေးကြီးဆုံးကတော့မိုင်းရှိတယ်ဆိုပြီးအနေရဲ့အချက်ပြထားတဲ့အမှတ်အသားတွေကိုသိထားရမယ်။အယိုးကောင်းပုံကြီးရဲ့အောက်မှာအယိုးနှစ်ချောင်းကိုချက်ချေခတ်ထားတဲ့ပုံမျိုးပြထားလို့ရှိရင်မိုင်းနေဘုံနေရှိနေတယ်လို့ပြောတာဒီတော့အဲ့ဒီနားကိုလုံးဝမသွားဘူးနော်ဝါရီတကိုင်းနေနဲ့ကာထားမယ်ကြက်ကြီးကပုံစံလှုပ်ထားတယ်ဆိုလေအဲ့ဒီတဲကိုလုံးဝဝင်မကြည့်ရဘူးနော်ဒါလေအနေရရှိတဲ့နေရာတွေကိုကာထားတာပြထားတာပဲကွကြောက်ခဲတွေတစ်သားတွေစုပုံထားတဲ့နေရာဆိုလေမိုင်းဘေးရှိနိုင်လို့ဝေးဝေးရှောင်ကြရမယ်နော်သမီးတို့သားတို့ရေကြီးစံတွေဒုံးကြီးတွေမိုင်းတွေနဲ့ထိမိရင်ကလေးတို့ခြေထောက်လေးတွေလက်လေးတွေဒဏ်ရာရနိုင်တယ်ခြေတွေလက်တွေဖြတ်လိုက်ရတာမျိုးဖြစ်နိုင်တယ်သေတဲ့အထိတော်မှာအနေရရှိနိုင်တယ်အဲ့ဒီလိုဖြစ်ရင်သမီးတို့သားတို့စိတ်ကြိုက်ဆော့နိုင်ဖို့မလွယ်တော့ဘူးစားလဲကောင်းကောင်းသင်နိုင်မှာမဟုတ်ဘူးစိတ်မြင့်စရာကြီးဟုတ်တယ်မလားဒီတော့နေတိုင်းနေတိုင်းသွားလာတဲ့အခါမှာတတိထားပြီးလမ်းကိုကြည့်ပြီးသွားရမယ်။ဘေဘီကိုလေ့လာမယ်။ဦးနဲ့ဒေါ်လေးပြောပြထားတဲ့မကန်ရတဲ့ပစ္စည်းတွေမသွားရတဲ့နေရာတွေကိုမှတ်မိအောင်လုပ်ထားကြမယ်နော်ကလေးတို့။ကလေးတို့ကလိမ်မာပြီးသားပါ။စကားနားထောင်ကြမယ်ဆိုတာဒေါ်လေးကသိပြီးသား။ကလေးတို့အားလုံးအနေရကင်းကင်းနဲ့လွတ်လပ်ပျော်ရွှင်နိုင်ကြပါစေ။စစ်တပ်ရဲ့ထုတ်ကုန်တွေကိုတပိတ်မှောက်ပြီးမဲ့လဲကိုပိုင်ဈေးခွက်ရှိပြီးသားဖြစ်လို့ရောင်းလို့ရတဲ့နေရာမှာစိတ်ရောင်းသွားမယ်လို့တုံ့ပြန်ပြောဆိုပါတယ်။အဲဒီထုတ်ကုန်ပစ္စည်းတွေဘယ်သူတွေစားတော့ဆိုပြည်သူလူထုပဲစားတာဖြစ်ပါတယ်။ပြည်သူလူထုပဲသုံးဆွဲထားဖြစ်တယ်။မပိုးဘူးပေါ့ဗျာ။မပိုးရင်မစားအယုံမရှိအောင်ဒါပဲရှိပါဘန္ဒာရေးစက်မျက်နှာဘန္ဒာရေးတိုက်ပွဲဟဲ့လို့ပြောရတယ်ဒီနေ့ချိန်မှာပြည်သူအလုံးသိရှိပြီးဖြစ်ပါတယ်အင်မတန်အရေးကြီးတဲ့စက်မျက်နှာကြီးတစ်ခုဖြစ်တယ်နော်ဖက်စစ်ဝင်ငွေဖြတ်တောက်ရေးလှုပ်ရှားမှုကြီးရဲ့ပထမခြေလှမ်းဖြစ်တဲ့ကျွန်တော်တို့ပြည်သူလူထုတရက်လုံးကစစ်တပ်ပိုင်းလုပ်ငန်းတွေဖြစ်တဲ့အရက်ဘီယာ secret အုပ်စုကို
တပိမောက်ခဲ့တာအတိုင်းတာတစ်ခုဒီအောင်မြင်ခဲ့ပါလေအခုဆိုလို့ရှိရင်စစ်ကောင်စီကသူတို့ရဲ့ငွေကြေးအကျပ်တဲကိုဖြည့်ရှင်းဖို့အတွက်နည်းလမ်းမျိုးစုံတုံးပြီးစူးစမ်းနေတာကိုလည်းတွေ့ရပါတယ်ဝိုင်းကောက်ဒုတိယလိုင်းမှာအခုတိုးချဲ့ပြီးတော့ပါဝင်လာတဲ့ကုံစီနဲ့ဝန်ဆောင်မှုများကတော့အောင်ပါလိမ့်ချီစစ်တပ်ပိုင်းမရဏရင်လိုင်းတွေဖြစ်တဲ့ရွှေမန်းသူပသိမ်းသူရွှေမြိုင်သူတန်မြန်သူရှမ်းမာလီရင်လိုင်းငားလိုင်းနဲ့တပ်ပိုင်းနဲ့နမ်းမြိုင်နဲ့ဖီဖီဦးဒစိတ်ကော်ဖီလက်ဖက်ချောက်တို့ကိုဘူးတပိတ်တိုက်ပွဲကြီးဆင်နွှဲပြီးတော့မှတွဲဖက်ပါဝင်လာတဲ့အင်းလေးဒေသကမရဏဟိုတယ်များမှလည်းမတဲခိုခြင်းဖြင့်တပိတ်မောက်ပါဝင်ကြဖို့အလေးနဲ့တောင်းဆိုမိတာရက်ခံလိုက်ရပါတယ်ခင်ဗျာဘူးတပိတ်ဘူးတပိတ်အယူတိုင်ဆင်းမဲ့ဘူးတပိတ်အယူတိုင်ဆင်းမဲ့ဘူးတပိတ်ဘူးပါလို့ဆက်တဲ့ဆက်ပြီးတော့ပါဝင်ကြရမယ်ဖက်စစ်တက်ကိုတဆိုးရှေအောင်လုပ်နေတဲ့ဒီသွေးစွန်းဝင်မှတ်ရများကိုလူတို့အားနဲ့တိုက်ခတ်မယ်စုံစမ်းရေးအတွက်လိုအပ်နေတဲ့ဘန္နာရံမဝင်စနစ်တွေကိုပြည်သူအားနဲ့တိစောက်ကြရမှာဖြစ်တယ်ကြည်သူလူထုအပါဝင်နဲ့ဘယ်ဒေါ်လာရေးကမှအောင်မြင်ဖို့ထုံးစံမရှိပါဘူးလူဦးတော်လည်ရေးကြီးမှာဒီနေ့အချိန်ကြီးအောင်တော်လှန်ရုန်းကန်တိုင်းနေရဟာပြည်သူလူထုရဲ့ပူပေါင်းပါဝင်မှုပြည်သူလူထုရဲ့အကူအညီမှုတွေကြောင့်ဖြစ်ပါတယ်။ဒါကြောင့်မို့လို့စစ်ကောင်စီအပါအဝင်စစ်ကောင်စီနဲ့ပူပေါင်းပါဝင်နေတဲ့ဗန်းတွေမှာပြည်သူလူထုရဲ့ငွေတွေကိုရင်းနှီးမြှုပ်နှံမဲ့အစားဘိုင်ကော့လုပ်ပြီးတော့ပြည်ဆန်ပြီးတော့ကျွန်တော်ရဲ့ငွေဥပံမှာပါဝင်ပူပေါင်းပေးဖို့အတွက်ဖိတ်ခေါ်လိုက်ရပါတယ်။ Custis Steve ဆက်ကြည့်ရေပြည်သူဘက်ကစတင်လိုက်ပြီစစ်တပ်ထောက်ကောင်မောင်းမဲ့ရေဝိုင်းကောက်ဒုတိယလိုင်းမှာတိုးချဲ့ပါဝင်လာတဲ့ကုံစီနဲ့ဝန်ဆောင်မှုများကိုကျွန်တော်ပြန်ပြီးတင်ပြပါမယ်။အောင်ပါလီတီစစ်တပ်ပိုင်းမရဏရင်လိုင်းဖြစ်တဲ့ရွှေမန်းသူပသိမ်းသူရွှေမြိုင်သူတန်မြန်သူရှမ်းမာလီရင်လိုင်းငားလိုင်းနဲ့တပ်ပိုင်းနဲ့နမ်းမြိုင်နဲ့ဖီဖီဦးဒစိတ်ကော်ဖီလက်ဖက်ချောက်တို့ကိုဘူးတပိတ်တိုက်ဝဲကြီးအကြီးအကျယ်ဆင်နွှဲပြီးတော့မှတွဲဖက်ပါဝင်လာတဲ့အင်းလေးဒေတာကမရဏဟိုတယ်များမှာလည်းမတဲကိုချင်းဖြစ်တပိတ်မောက်ကြပါလို့အနေနဲ့တောင်းဆိုတိုက်တွန်းမေတ္တာရက်ခံပါလေခင်ဗျာဖက်စစ်ဝင်ဝေဖြတ်တော့ပြည်သူဗန္နာတိဆောက်ဖက်စစ်ဝင်ဝေဖြတ်တာပြည်သူဗန္နာတိဆောက်ဖက်စစ်ဝင်ဝေဖြတ်တော့ပြည်သူဗန္နာတိဆောက်ဖက်စစ်ဝင်ဝေဖြတ်တော့ပြည်သူဗန္နာတိဆောက်ဖက်စစ်ဝင်ဝေဖြတ်တော့ပြည်သူဗန္နာတိဆောက်ရေတော့ပေါ့ဟောစစ်ကောင်စီရဲ့ထုတ်ကုန်းတွေကိုစစ်ကောင်စီရဲ့အကျိုးစီးပွားကိုဝိုင်းတော်လုပ်ပြီးရက်တန့်ပြစ်ချမတုံးသွဲနဲ့ရှောင်ကျင်ကြဟဲ့ဝိုင်းတော်လုပ်ပြီးရက်တန့်ပြစ်ချမတုံးသွဲနဲ့ရှောင်ကျင်ကြဟဲ့ပြည်သူတွေပါမနိုင်မဲ့ပွဲမှုပြည်သူတွေပါမနိုင်မဲ့ပွဲမှုစီးလုံးကြပါအာတင်းကြပါတော်လန်လန်နဲ့လွင့်ကြထူကြဘူးမိတ်တိုင်းဆွဲစင်ကလဲကြတော်လန်လန်နဲ့လွင့်ကြထူကြဘူးမိတ်တိုင်းဆွဲစင်ကလဲကြဒီတစ်ခေါက်တော့မြန်မာနိုင်ငံရဲ့အိမ်ကြီးချင်းနိုင်ငံကြီးတစ်ခုဖြစ်တဲ့တရုတ်နိုင်ငံအကြောင်းနဲ့စချင်ပါတယ်။မြန်မာနိုင်ငံအတွင်းမှာရှိတဲ့တရုတ်စီမံကိန်းတွေနဲ့တရုတ်နိုင်ငံသားတွေပိုင်တဲ့လုပ်ငန်းတွေကိုကာကွယ်စောင့်ရှောက်နိုင်ဖို့ပူးတွဲလုံခြုံရေးကုမ္ပဏီတစ်ခုထူထောင်ခြင်းပါတယ်ဆိုပြီးတော့ကမ်းလှမ်းလာခဲ့ပါတယ်။2024ခုနှစ်အောက်တိုဘာလ22ရက်နေ့မှာပဲတရုတ်နိုင်ငံကအစိုးပြုတ်ပေးဖို့လာတဲ့တရုတ်မြန်မာနှစ်နိုင်ငံကြားက Joint Venture Security ကုမ္ပဏီတည်ထောင်နိုင်ရေးအတွက်နားလည်မှုစာကြုံလွှာလက်မှတ်ရေးထိုးနိုင်ရေးလုပ်ငန်းကော်မတီဖွဲ့စည်းခြင်းဆိုတဲ့ခေါင်းစဉ်နဲ့အောင်လင်းတွေလက်မှတ်ရေးထိုးထုတ်ပြန်တဲ့စာတစောင်းထွက်လာခဲ့ပါတယ်။အဲဒီလုပ်ငန်းကော်မတီရဲ့လုပ်ငန်းတာဝန်တွေကိုလေ့လာကြည့်တဲ့အခါမှာဇာမင်ဆွဲမှာပြည်ပမှတင်သွင်းလာမိလက်နက်များအထူးကိရိယာတစားပလာများဆက်သွယ်ရေးပစ္စည်းများအပါအဝင်အခြားကြီးကြပ်ကန့်သက်ပစ္စည်းများနဲ့ဆက်ဆက်၍မြေကဲ့သို့တင်သွင်းခဲ့ပြုပြီးမြေကဲ့သို့ထိချုပ်သုံးဆွဲစီပြီးဆိုသည့်အချက်များဖြည့်ဆွဲရန်လိုမလိုစီးစစ်ခြင်းဆိုတဲ့အချက်ကိုတွေ့ရပါတယ်။တေချာတာကတော့လုံခြုံရေးကုမ္ပဏီအမိခံထားတဲ့အဖွဲ့အစည်းနဲ့တူလုံခြုံရေးတပ်ဖွဲ့ဝင်တွေလက်နက်တွေအထူးကိရိယာတစားပလာတွေပါဝင်လာမယ်ဆိုတဲ့သဘောပါပဲ။ရှင်းအောင်ထပ်ပြောရရင်မြန်မာနိုင်ငံရဲ့နေရာအနှံ့အပြားမှာရှိတဲ့တရုတ်နဲ့ဆက်ဆက်နေတဲ့စီမံကိန်းတွေစီမံကိန်းတွေရှိတဲ့နေရာတွေမှာတရုတ်လက်နက်ကင်တွေဟာသူတို့ရဲ့စီမံကိန်းတွေကိုစောင့်ရှောက်ဖို့ဆိုတဲ့အကြောင်းပြချက်နဲ့ဝင်ရောက်အခြေချနေရာယူတော့မယ်ဆိုတာပါပဲဒီအခြေအနေကိုလက်ခံလိုက်ခြင်းဟာအကြမ်းဖက်စစ်ကောင်းဆောင်မင်းအောင်လှိုင်အနေနဲ့တရုတ်ရဲ့စီမံကိန်းတွေကိုကာကွယ်စောင့်ရှောက်ပေးနိုင်စွာမရှိတော့ဘူးဆိုတာကိုတရားဝင်ဝန်ခံရရောက်ပါတယ်လက်ရှိအခြေအနေမှာလဲတရုတ်ရဲ့ဓာတ်ငွေပိုက်လိုက်အစိပ်ပိုင်းအချို့အပါဝင်စီမံကိန်းတချို့ဟာတော်လန်ရေးအင်အားစုတွေရဲ့လက်ထဲမှာရောက်နေပြီဖြစ်တဲ့အတွက်အကြမ်းဖက်စစ်တပ်ဟာတရုတ်ရဲ့အကျိုးစီးပွားကိုကာကွယ်ပေးနိုင်စွာမရှိတော့ဘူးဆိုတာတရားဝင်မဟုတ်ပေမဲ့တရုတ်ကနားလည်ထားပြီးသားဖြစ်ပါတယ်
အဲ့ဒီတော့တနင်္ဂနွေလုံးမှာစစ်ရှုံးနေလို့စစ်ကူလိုနေတဲ့မင်းအောင်နိုင်ကလည်းလူကြောက်အောင်ဖွဲ့စည်းပုံနဲ့ညီမညီစစ်စစ်ရမယ်ပါညာအကြောင်းပြနေပေမဲ့ဒီကိစ္စကိုအလင်းမြန်ပဲသဘောတူကြည်ပြူလိုက်မယ်အနေထားတွေ့ရပါတယ်အတီမပြုတ်နိုင်သေးတဲ့သတင်းတွေအရဆိုရင်လက်ရှိအချိန်မှာကိုပဲရွှေတန်လွင်နဲ့ပူးပေါင်းပြီးတော့ရွှေတန်လွင်မီဒီယာဝင်းထဲမှာရုံးဆိုင်ဖို့တော့ပြင်နေပြီလို့ကြားသိရပါတယ်လက်ရှိကိုပဲရခိုင်ပြည်နယ်မှာအေအေကတိမ့်တော့မဲ့ကျောက်ဖြူမျိုးကတရုတ်စီမံကိန်းတွေရဲ့လုံခြုံရေးအတွက်တရုတ်နဲ့အကြမ်းဖက်စစ်တပ်တို့ပူးပေါင်းတဲ့လုံခြုံရေးအဖွဲ့ကိုဗိုလ်ချုပ်ကျော်ရွှေထွန်းဦးဆောင်ပြီးတော့နေပြည်တော်မှာလက်မှတ်ထိုးဖွဲ့စည်းလိုက်ပြီလို့သိရပါတယ်ဒီအပိုင်းနောက်ထပ်သတင်းကြီးသွားတဲ့ကိစ္စတစ်ခုကလည်းတရုတ်နဲ့ပတ်သက်နေပြန်ပါတယ်အဲ့ဒါကတော့မြန်မာနောင်သတင်းဌာနကတင်လိုက်တဲ့ MND ခေါင်းဆောင်ဖုန်တာရှင်ကိုကန့်ခေါင်းဆောင်ကိုတရုတ်နိုင်ငံကဖမ်းထားပြီဆိုတဲ့သတင်းပါပဲဒါကိုတရုတ်နိုင်ငံကြာရေးဝန်ကြီးကပြောရေးဆိုခွင့်ရှိသူကိုယ်တိုင်တည်င်းကမမှန်ကြောင်းကိုတရုတ်နိုင်ငံကလာရောက်စေကူတာနေခြင်းသာဖြစ်ကြောင်းထွက်ပြီးတော့ရှင်းပြတာတွေ့ပါတယ်ပေးကြတာတစ်ခုကတော့မဲအောင်လိုင်းဦးဆောင်တဲ့အကြမ်းဖက်စစ်တပ်ဟာအရှိမြောက်တိုင်းစစ်ဌာနချုပ်အခြေစိုက်ရာလာရှိုးမြို့ကိုပြန်ရနိုင်ဖို့စီရေးအရာပြင်ဆင်နေသလိုတရုတ်ကတဆင့်ဖိအားပေးခြင်းနည်းနဲ့လည်းအသေးအတန်စ조사နေတယ်ဆိုတာပါပဲMND ရဲ့စက်တင်ဘာလ18ရက်နေ့မှာထုတ်ပြန်ခဲ့တဲ့ထုတ်ပြန်ချက်ကိုပြန်ကြည့်တဲ့အခါမှာစစ်မြေပြင်များချက်ထွင်ခြင်းမပြုတော့လဲပဲမိမိကိုယ်ကိုခုခံကာကွယ်ခွင့်ကိုဆက်လက်ကင်ဆွဲသွားမယ်ဆိုတဲ့အချက်ပါဝင်လာကြောင်းလာရှိုးကိုလွယ်လွယ်နဲ့လက်လွတ်ခံမှာမဟုတ်ဘူးဒါကြောင့်လဲဆက်လက်ခုခံသွားမယ်လို့တွက်ဆနိုင်ပါတယ်ဒီလိုမျိုးဖိအားတွေရှိနေပေမဲ့ຫນွေဦးတော်လှန်ရေးကြီးဟာတော့ပုံမှန်ဆက်ရွေ့နေစေပဲလို့ပြောရမှာဖြစ်ပါတယ်ကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပူးပေါင်းတပ်တွေဟာနိုဝင်ဘာ20ရက်နေ့မှာပဲမြန်မာတရုတ်နယ်စပ်ကံပိုက်တီမြို့ကိုအပိသက်သိမ်းပိုက်ခဲ့ပြီးတော့ကချင်အထူးဒေသ1တခုလုံးကိုသိမ်းပိုက်ရရှိခဲ့ပြီးဖြစ်ပါတယ်။ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်အတွင်းကမူဆယ်105မိုင်၊ချင်းရွှေဟော၊လွေချင်း၊ကံပိုက်တီ၊ကျိုင်းတုံ၊မိုင်းလားနယ်စပ်ကုန်သွယ်ရေးဒီစရက်နေရာတွေကိုတော်လန်ရေးတက်တွေကထိတ်ချုပ်ထားတဲ့အခြေအနေတစ်ခုရောက်သွားတာကြောင့်ဒါဟာနှစ်စဉ်အမေရိကန်ဒေါ်လာဘီလီယံချီကုန်သွယ်နေတဲ့တရုတ်မြန်မာနယ်စပ်ကုန်သွယ်ရေးစခန်းအားလုံးလေးပါကိုတိုင်းရင်းသားတော်လန်ရေးတက်တွေကထိတ်ချုပ်နိုင်ပြီဆိုတဲ့အနေအထားတစ်ခုပါပဲအကြဖက်စစ်ကောင်းဆောင်မင်းအောင်လှိုင်ကတော့အသက်ငယ်စီအထိုးခံလိုက်ရတဲ့တေအပ်မူမူလူနာတယောက်လိုရက်ဆက်ကြမ်းကြုတ်မှုတွေကိုနှိမ့်စင်ရက်ဆက်ထတ်တိုးလုပ်နေပါတယ်ကချင်ပြည်နယ်မိုးမောင်းမြို့မှာခရီးရန်ဖះเจ้าကိုအကြဖက်စစ်တပ်ကလေကြောင်းပါနေဘုံကျဲတိုက်ခိုက်တာမှာကလေးငယ်တွေအပါဝင်စစ်ဘေးရှောင်ပြည်သူကိုယ်သေဆုံးခဲ့ရတယ်လို့အကြဖက်စစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုလက်နက်ကြီးပစ်ခတ်မှုတွေကြောင့်အရသာပြည်သူထိခိုက်သေဆုံးမှုအရေအတွက်ဟာလေနေ့စဉ်ရက်ဆက်ဆိုသလိုတိုးပွားနေပါတယ်ဒါအပြင်စစ်ကြောင်းထိုးပြီးတော့လာရလမ်းတစ်လျှောက်ကြေးရွာတွေကိုမိရှုဖျက်ဆီးတာလူသက်မရင်းချစ်လုံးနေတာတွေကြောင့်ရွာတွေမှာပြည်သူတွေဟာမနေရဲပဲပေးလို့ရဖို့ထွက်ပြေးနေရတဲ့စစ်ရှောင်ဦးရီဟာလည်းများပြားလာတာတွေ့ရပါတယ်ဒီလောက်ရက်ဆက်ကြမ်းကြုတ်တဲ့လူသက်ကောင်ကတရင်ကျွတ်အခါတံပရမှာလူအသက်ထက်ဘယ်ရာမှတံပိုးမရှိဆိုတဲ့စာသားပါတယ်မိဘပြန်ကြီးကိုမော့ကြည့်ပြီးပြုံပြုံကြီးလက်ခုပ်တီးနေတဲ့မြေဝင်းဟာမြမပြည်သူတွေအတွက်တော့အော်နှလုံးနာစရာပါပဲတနိုင်ငံလုံးအတိုင်းတာမဟုတ်ဘဲအပိုင်းလိုက်အပိုင်းလိုက်လှုပ်သွားမယ်ဆိုတဲ့စစ်မိတ်ဆာရဲ့တရားမဝင်အတုရောင်ရွေးကောက်ပွဲကိုထပ်ပေါက်တစ်ခုလိုရှုမြင်နေတဲ့သူတွေနဲ့ဖက်စစ်စစ်တပ်အမြင့်ဖြတ်ဖို့စိတ်ပိုင်းဖြတ်ထားကြတဲ့ပြည်သူတရက်လုံးရဲ့အားပြိုင်မှုမှာဘယ်ဘက်ကအသာရမလဲဆိုတာကဘာကြီးကိုပြနိုင်ဖို့ညီညွတ်မှုနဲ့အားထက်ရုန်းကန်ကြပါစို့လို့ပြောရင်းနဲ့ဆုံးသတ်လိုက်ပါတယ်။အဲဒီကအပေါ်ဖြစ်ပါတယ်Thank you.
ဟုတ်ကိုကြီးကျွန်တော်စကားမှာဆစ်ဆောင်တွေတအားများလာတယ်စေဖို့လိုနေပြီအားစိတ်မပူနေကြရတဲ့ SDP ပါရှိတယ်အရင်မြင်တယ်ငါကူတွဲလိုက်ပြီလုံလဲလုံကြုံတယ်အမကန်ချက်လက်ရှိတယ်ဖာရီဇင်ပေါ်လေးပြီးသွားပြီဆရာမကြီးခလေးတွေကျောင်းဆောင်တွေစောက်ဖို့တော့ကျွန်တော်ပတ်စံလွှဲလိုက်မယ်နော်ကျမတို့တော်လိုင်းရေးဘတ်တော်သားတွေရဲ့ဘန်လက်လက်ဧကံမျိုးဘန ကောင်းကောင်းထောင်နေလို့နဲ့ငါတို့လူချင်းနဲ့ပန်းနိုင်ကိုရောက်မှာမဟုတ်ဘူးဆိုပြီးဒီမှာလက်နက်ကင်လမ်းစဉ်ကိုရွှေဘူးဆုံးဖြတ်ခဲ့တာပေါ့အနာမသိခင်တုန်းကတော့ကျွန်မပါတီဆိုင်နေပေါ့နော်အနန္တီတွေကညနေပြန်ကြားရေးတာဝန်ခံအနေနဲ့လှုပ်ရှားခဲ့တယ်ပေါ့အနာသိတော့ခါကျတော့မယုံနိုင်ဘူးပေါ့ကျွန်မတို့ကဒါကြီးမယုံနောက်ပိုင်းကျမှဒါအပြီးဖြစ်သွားပြီဆိုပြီးတော့ကြားတော့ကျွန်မတို့စိတ်တွေဘလို့မှနေလို့မရအောင်အင်းကလည်းဖေဖေတို့ကလည်းတမိဘယ်မှမသွားနဲ့ဘာမှမလုပ်နဲ့စောင့်ကြည့်အောင်လို့ပြောတယ်ကျွန်မဘလို့မှအိမ်မားကိုနေလို့မရအောင်ဖေဖေရဲ့သမီးကိုတနည်းရလှုပ်ပါတခုခုပြောပါဒီတိုင်းကြီးဆိုရင်သမီးယူချင်တာလို့လူစိတ်တွေလေးနေပြီလို့ပြောတော့ဖေဖေကအေးအဲ့ဆိုလဲငါသမီးအမနဲ့လေးမှာတော့ဆန္ဒပြတယ်အဲ့ဒီခုသွားလို့လှုပ်လိုက်တော့ကျွန်မကျွန်မတို့ဒေသအမတယောက်နဲ့မန္တလေးသွားပြီးဆန္ဒပမမေးစီရင်လည်းအဲ့ဒီကတော့သွားတော့ခါကျသူတို့နဲ့တိုင်မင်းတိုင်မင်းတော့ဟုတ်ပြီ။အဲဆိုရင်ငါတို့ရဲ့ငါတို့ဒေတာမှာဒီလိုဒီလိုတွေလောက်ကြမယ်ဆိုဖွဲ့လိဖွဲ့တယ်ပြီးတော့ဇာနာပြခဲ့ကြတာပေါ့။အဲဇာနာတွေပြကြလက်သုံးချောင်းတွေထောင်ကြပထမတော့ငါတို့နည်းနည်းလေးစိုက်ကက်တပိလေးစလုပ်တယ်။စိုက်ကက်တပိလေးစလုပ်နောက်ပိုင်းကျတဖြည်းဖြည်းတဖြည်းဖြည်းနဲ့လူအင်အားတွေများအားရလိုက်တာပေါ့ပြောလိုက်တာ။လက်သုံးချောင်းထောင်ဇာနာတွေပြခဲ့ကြတယ်။တခါမြို့ပေါ်မှာတပိတ်တိဖြူခွင့်ခံရတော့ကျမတို့ရာသလောက်လှုပ်ရှားမယ်ဟဲ့ဆိုတိုက်နေပေါ့ကျမနေရဲရဆိုတော့တိုက်နေတပိတ်တိလှုပ်ကြတယ်ငါတိုက်နေတပိတ်တိလှုပ်ကြတော့လမ်းကြောင်းရှုပ်တယ်ဆိုတခါရက်ကြီးတပိတ်တိလှုပ်ကြပြန်ရောအဲနောက်ပိုင်းကျတော့ဆက်ကောင်စီကရက်ဆက်ဆက်လူမဆန်ဆိုတာဖြူခွင့်နဲ့အချိန်မှာတော့ကျမတို့ဘလို့မှဒီတိုင်းလက်သုံးချောင်းထောင်နေလို့ငါတို့လူချင်းနဲ့ပန်းနိုင်ကိုရောက်မှာမဟုတ်ဘူးဆိုပြီးတော့ကျမလက်နက်ကင်ရန်စင်ကိုရွှေဘူးဆုံးဖြတ်ခဲ့တာပေါ့အမလေးလပိုင်း16ရက်တကြံအတက်နေမှာဟာအဲ့လူစစ်ကောင်စီကဟိုပေါ့စစ်လာရှာကြတော့ကျမအိမ်ကနေစပြီးအိမ်ကနေထွက်ခဲ့ရတာပေါ့အဲ့တုန်းကကျမရဲ့ตาလေးကလေးနှစ်ကျော်လေးပဲရှိသေးတာထားခဲ့ပြီကျမထွက်ထွက်လာခဲ့ရလမ်းလည်းမသိဘူးဟိုပေါ့
စပညာတင်သွားမယ်ပေါ့ခရိုင်ရဲတဲ့ပေါ့ဒိုင်းသားလက်နက်ကင်နေစီသွားမယ်လိုက်မှလာစီလိုက်မယ်ဒီတိုင်းတော့ငါမနေနိုင်ဘူးပေါ့ငါတို့လက်သုံးချောင်းထောင်နေလို့နဲ့ငါတို့လူချင်းနဲ့ပန်းတိုင်မရောက်ဘူးပေါ့တက်ခံရတဲ့ပြည်သူတွေဆိုလည်းရရဆက်ဆက်ပဲအဲ့ဒါတွေတော့ငါမခံစားနိုင်ဘူးဆိုပြီးတော့ကျွန်တော်တို့ပေါ်တက်ဖို့ဆုံးဖြတ်ခဲ့တာပေါ့ဆုံးဖြတ်တော့မမရရပဲယောက်ျားလေး16ယောက်မိန်းကလေးကျွန်မတယောက်တည်းလေးလာပိုင်း20ကျော်လောက်နေမှာပေါ့20ကျော်လောက်မှာကျွန်တော်တို့ရောက်သွားရောက်သွားတော့ဟိုရောက်တော့အပတ်စဉ်3 KIA ရဲ့အခြေခံစစ်ပညာသင်တဲ့အပတ်စဉ်3မှာတက်ရမယ်ပေါ့ဒီနေနဲ့တဖြည်းဖြည်းနဲ့ရောက်ချလာတာအမျိုးသမီးလေးတွေမမရရကျွန်မတို့က218ယောက်ရှိရအပတ်စဉ်3မှာမင်းအမျိုးသမီး9ယောက်ပဲပါတာအမျိုးသမီး9ယောက်နဲ့ဒီကံစစ်ပညာသင်တယ်ကျိုးစားပြီးတင်ပြရတာပေါ့။ကျမကြီးမကောင်းလဲအားလဲသွားရင်တော့ကျမမိလဲသွားရင်တော့ခေါ်ပြီးစေခန်းတာပို့ဒီတိုင်းကတော့မရဘူးကျမတင်ပါကျမတို့ဆရာတယောက်ကမိတယ်ဒီဟာတွေတင်ပြီးရင်းနဲ့ဘာဆက်လုပ်မှလဲတဲ့ဒါတွေတင်ပြီးရင်လာလို့ကျမနိုင်တဲ့ဘက်ကနေလုပ်မယ်လို့ဟိုပေါ့ရှင်တန်းအဲ့လိုပေါ့စတိုက်ထွက်ရမယ်ဆိုလိုက်မယ်တကယ်လို့လိုက်ဖို့အခွင့်အရေးမရခဲ့ဘူးဆိုရင်တော့မှပေါ့ဒီမှာဒီပညာတွေကိုစင်ပွားအနေနဲ့ပြန်လဲမျှဝေမယ်ပေါ့ကျမတို့အရက်ဒေတာမှရှိတဲ့ဒီပုံမလာနိုင်နဲ့စိတ်တက်တက်ကြွတဲ့လူငယ်တွေနဲ့ကျမပြန်ပြီးတော့ဒီအခြေခံစစ်ပညာတွေကိုပြန်မျှဝေမယ်လို့ပြောအဲ့မှာကျမတို့သင်နေဆရာဆရာမကောင်းနေပေါ့အဲ့အိညာလေးကကောင်းနေဆိုပြီးတော့အဲ့လိုလေးပြောတော့ပြန်ဆင်းခဲ့တာပေါ့ပြန်ဆင်းခဲ့အောက်ရောက်တော့ခါကျတော့ရှင်ဦးဘက်ရုပ်တစဲဘက်မှာအဲအခုညတောင်းလို့အဲ့ဘက်မှာတခါမြင့်မှုဘက်မှာတခါပေါ့အဲ့လိုအချိန်ပညာသင်ပေးတယ်ပေါ့ပေးကြတယ်စစ်ပညာသင်တယ်မျိုးပေးကျမတို့ရည်ရွယ်ချက်ကကျမရည်ရွယ်ချက်ကကိုကဒါမလုံနိုင်ဘူးအဲ့လိုမှမပါဝင်နိုင်ဘူးဆိုပါဝင်နိုင်တဲ့ဘက်ကနေလုံမယ်ပေါ့ဟုတ်ပေါ့တကယ်လို့ကျမတို့အပေါ်မှာတတုံးကနည်းနည်းကြမ်းတမ်းတယ်လीကိုစီရကလေးတွေအခြေခံပါသွားတယ်ဆိုရင်တော့မှမစိုးဘူးပေါ့မြ мян ခိရောက်တယ်ဆိုတဲ့အတွေးပေါ့ဒါလေးတွေဝင်လာပြီးတော့အကောင်းဆုံးဖြစ်အောင်တော့ကြိုးစားပြီးတော့တင်နှန်းနေပေးခဲ့တဲ့အဲ့တင်နှန်းတွေမှာလဲဟိုပေါ့စစ်တီတော့ကျင်းဝတ်တွေပေါ့လိုက်နာမဲ့စစ်စည်းကမ်းနေပေါ့ COC အောက်ကနေဘလူပုံစံနဲ့တွားရမယ်ပြည်သူတွေကိုဘလူမျက်နှာမူရမယ်ဆိုတဲ့ဟာတွေတိကထားတင်ပေးတယ်ကျွန်မကတော့ရှေ့တန်းမှာအမိတ်နောက်တန်းမှာစီကံတပိမသိမ့်လိုက်နာမယ်ဆိုတဲ့အကြောင်းလေးတွေပြပြရဲပေါ့ကျမက2021 5လပိုင်းတော့ကဒုတိယတစ်ခေါက်ပေါ့နော်ဒုတိယတစ်ခေါက်အနေနဲ့ခရိုင်ကိုပြန်သွားပြီးတော့မိုင်းတင်နန်းသွားတက်တယ်မိုင်းတင်နန်းတက်ပြီးတော့မိုင်းတင်နန်းကတပတ်ဆိုပြီးတော့ကျွန်မ6လလောက်ကြာသွားတာအဲ့ပေါ်မှာပြန်လာတဲ့အချိန်မှာ SUG app ဆိုပြီးတော့ UG အဖွဲလေးဖွဲပြီးတော့ကိုရက်ကိုဒေတာမှာတော့ mission လေးတွေလုပ်သေးတယ်ပစ္စာလေးတွေလေးတဲ့ဆိုဟာဒီဒီအောင်သူနေဒီအောင်သားရအောင်ပစ္စာပါပြီပါဟာဒီဟာဒီပေါ်နေတာလေးဆောင်းဆောင်ရအောင်ဒီအောင်သားပစ္စာပါပြီပါဟာဒီဒီလူတွေအသာဝိုင်းစီတယ်ဟာဒီကိုတက်နိုင်တဲ့ဘက်ကနေပေါ့သူတို့ကမိုင်းထောင်သားမယ်ဆိုကျွန်တော်တို့ကမိုင်းလုံးတယ်နောက်ကနောက်တန်းကနေလိုအပ်တာလုတ်ပေးတယ်ပေါ့ကလေးတွေနဲ့ကျွန်မရဲဘော်တွေနဲ့တူတူအကုန်လုံးကိုတက်နိုင်တဲ့ဘက်ကနေကူညီတယ်ပေါ့သူတို့ကမိုင်းထောင်မယ်ဆိုကျွန်တော်တို့ကမိုင်းလုံးတယ်မိုင်းလုံးနေတဲပို့တယ ແນ່ນີ້ກໍໝາຍຕິນນາສິນບາຕິນນາປ່ຽນໄປຢາໄດ້ແດ່ຕືໂລແກຄຸນຍີທີ່ຈົ່ງວ່ານີ້ປິ້ວດຽວລີ້ດຽວລີ້ຕົ້ວປິ້ວຄຸນຍີໄປບໍ່ອົງລູຄຸນຍີຕ້ອງເນາະຈະມາຕັດແດ່ຫາລີ້ນະປ່ຽນປິ້ວແຍບໍດີກໍຈະມາໝາຍຕິນນາສິນບາຕິນນາປ່ຽນໄປແກ່ໄດ້ແດ່ດຽວດອກຈ້າຍາຕາວົນບໍ່ຍောက်ແດ່ນີ້ຫາດໍລາຍີມາຫາຕັດໄນແດ່ບັກກະນີ້ລົ້ມແມ່ສູ່ແດ່ສိတ်ແນ່ກູຕັດໄນແດ່ຫາກູຕັດແດ່ຫາລີ້ກໍອົງລົ້ມແດ່
ျမတို့ကကျမတို့ရဲ့ဒီလိုရက်ကြီးအဖွဲ့တွေပေါ့နော်ရက်ကြီးတော်လိုင်းအင်အားစုတွေကကိုပါကိုရက်တည်ရတာများတာကိုပါကိုရက်တည်ရတာများဆိုတော့မိုင်းလုံးမို့လို့အတက်မိုင်းကွက်တိုက်ကက်သီးရန်အစဟိုပေါ့နော်ကိုပါကိုရုံးကန်ပြီးတော့ရှာဖွေပြီးမှဝယ်ကြရတာဝယ်ကြရတော့ခါကျလိုအပ်ချက်တွေများတယ်ပေါ့ကျမတို့ရက်ကြီးအဖွဲ့တွေမှာတော့လိုအပ်ချက်တွေများတယ်ရှင်များတော့အခုလက်ရှိကတော့ရန်ပုံငွေရှားပါနေတဲ့အတွက်ကျမတို့ကလက်စိတ်ငုံလို့မြေဘဲလို့စိုက်ရသေးတယ်အားလေးရင်းနဲ့စိုက်ပြီးတော့ရိတ်ခါကြီးမိုင်းအဲမိုင်းလုံးမို့ရန်ပေါ့အဲလိုအပ်တာတွေအတွက်တဖက်တလန်းကနေပြီးတော့ရံပုံကိုရှာပြီးတော့အဲ့လိုလုပ်ရတယ်ခက်ခဲတယ်ပေါ့ဒီတော့ကတော့ပြည်သူတွေကထောက်ပံ့တာတော်တော်အားရစရာပေါ့နောက်ပိုင်းခုတော်လိုက်တော်လိုက်ကာလာကနှစ်နှစ်ကျော်ကြာလာတဲ့အချိန်မှာပြည်သူတွေလည်းပန်းပြီတချို့ပြည်သူတွေဆိုရင်မီးရှို့ခံရတာနဲ့အိမ်ဖြတ်စည်းခံရတာနဲ့ဆိုတော့သူတို့ရှားဝင်နေဖြည့်ရှင်းဖို့နဲ့ပြန်လည်ထူထောင်ဖို့အတွက်သူတို့မှမနေရုံးကန်နေကြတဲ့ကာလာတွေဆိုတော့ဟိုပေါ့ကျမတို့လည်းပြည်သူတွေခက်ခဲရင်ကျမတို့လည်းခက်ခဲတယ်နော်အဲကြတော့ကျမတို့လည်းတက်နိုင်တဲ့ဘက်ကနေယုံကန်ရတာပေါ့ပဲစိတ်ငုံနေစိုက်တယ်မြေပဲတွေအငှားလည်းနှုတ်တယ်မြေပဲလည်းစိုက်တယ်အလိုပေါ့ပေါင်းတင်လိုက်တယ်ပေါ့လူတွေနဲ့တော်လိုက်အောင်မဲ့ရက်ကိုမျောလိမ့်ပြီးတော့ကြိုးစားရုန်းကန်နေကြတာပေါ့အောင်ကိုအောင်ရမယ်နိုင်ကိုနိုင်ရမယ်ဆိုတဲ့စိတ်နဲ့ဘလို့အခက်ခဲဖြစ်ဖြစ်ရင်ဆိုင်နိုင်ရမယ်ကြော်ဖြတ်နိုင်ရမယ်ဆိုတဲ့စိတ်ဓာတ်နဲ့ကျမတို့ကတော့လှုပ်ဆောင်နေရတာပေါ့ဒီပြန်ဖွဲ့တော့မပြောလို့ပေါ့ကျမတို့အဖွဲ့ကဒီပြည်သူတွေဒေသခံတွေဆီကနေစားစင်ကြီးဘလောက်ပေးရမလဲဘလောက်လိုရမလဲဆိုတာမရှိဘူးသူတို့လာလို့ရင်တော့ဟိုလေလက်ခံနေပေါ့ဟိုဒီသူပြီးနံပေါ်ချင်းဆိုရင်တော့ပြီးနံပေါ်ချင်းဆိုရင်တော့ကျမတို့ကအဲ့လိုပေါ့ဗာလေးလူပါအောင်ဗာလေးလူပါအောင်လို့ပြောရင်လူတယ်ပေါ့သူတို့ကလူတယ်တလားတစ်ခါတော့အဲ့လိုနှစ်လတစ်ခါတော့အလိုရသွားပြီးလာစင်ကြီးကောက်တာတွေပါနေကြတယ်မရှိဘူးမရှိတော့အရန်ခက်ခဲတယ်ကျွန်တော်တို့ကဒီစာဝတ်နေရေးကိုတစ်ခါဖြည့်ရှင်းရတယ်လို့ပြည်သူတွေကိုကာကွယ်ဖို့ခုနပြောတယ်လို့ကျွန်တော်တို့စေကံဖွင့်ဖို့ကြောင်းဖွင့်ဖို့အဲ့ဒီကိစ္စတွေမှာလည်းကျွန်တော်တို့ကမတ်တီငွေစိုက်ထုတ်ရတာရှိရပါတော့ကျွန်တော်တို့မတ်တီရတာဟုတ်လားသတ်တာတော့ညတိုင်းပါတော့ဆက်တာအဲ့ဒီမြေတီးကကုနေအင်းအမမလို့ပါအခုလိုစစ်ကြောင်းဝေးတဲ့အချိန်ကြီးဆိုရင်ပေါ့ဒီကျမတို့ကဒီဒေတာရဲ့လိုအပ်ချက်ကျမ်းမာရေးပေါ့ကျမ်းမာရေးဆောက်ရှောက်မှုလေးကိုကိုတက်နိုင်တဲ့လောက်လှုပ်ပေးတာပေါ့ဒီအခုဆိုရင်ဒီမှာလှသားအရွယ်လေးတွေကာကွယ်စည်းမထိုးရသေးတဲ့လူကြီးရှိရဲ့ဒီဒေတာမှာကျမတို့နေတဲ့ဒေတာမှာပေါ့နော်ဒီကကိုဝင်ဆောင်အမျိုးသမီးတွေရှိတယ်ပေါ့ကာကွယ်ဆေးမထိုးရတဲ့ကိုဝင်ဆောင်အမျိုးသမီးတွေရှိသေးတယ်အဲ့လိုဟာလေးတွေလည်းကျွန်တော်ကကျမ်းမာရေးဆောက်ရှောက်မှုပေးကြတယ်ပေါ့ဒီဘက်ဒေသမှာဖြစ်တဲ့တုတ်ကွေးရည်ဆိုတော့တုတ်ကွေးအဖြစ်များကြတယ်အဲ့ကျွန်မအဲဒီတုတ်ကွေးနဲ့ပတ်သက်တဲ့ယောဂလက္ခဏာတွေပါရှိလာပြီဆိုတော့ကျွန်တော်ကကုပေးရပေါ့စေကံလေးဖွင့်ပြီးတော့တခြားဖျားနာညောင်းညာကြိုက်ခဲ့ပေါ့အဲ့လိုဟာလေးတွေဆိုလဲကျွန်တော်ကတက်နိုင်တယ်တက်နိုင်တယ်လို့ပေါ့ကိုလုံးနိုင်တယ်လို့ကူညီပေးတယ်အဲစစ်ကြောင်းထိုးလာတဲ့အချိန်လေးဆိုရင်တော့စစ်ဆောင်နေတဲ့အတူစစ်ဆောင်နေကိုကဲထုတ်ပေးတဲ့ကျမကြီးဆောက်ရှောက်မှုလုပ်ပေးတယ်သူတို့ရဲ့စာဝတ်နေရေးအဆင်ပြေအောင်ကျမတို့အဖွဲ့ရနေပြီးတော့ဦးဆောင်ပြီးတော့အဲဆောင်ရွက်ပေးကြတယ်ပေါ့အဲ့လိုတွေဆိုရင်တကယ်လို့စစ်ဖြစ်အဲ့လိုတွေဖြစ်ကြပြီဆိုရင်ပေါ့ကလေးတွေနဲ့အမျိုးသမီးတွေနဲ့တကြီးရွယ်ဦးတွေနဲ့ဒါဒုက္ခရောက်ကြရတာပေါ့နော်အဲ့အတွက်ကျမတို့ကစစ်အာဏာရှင်စနစ်ကြီးကိုအဲ့ဒါတွေမြင်ပုံမုန်းတယ်ပုံယွန်ရှာတယ်ပေါ့အလူဖိုင်လိုက်ပြီအမတ်တရတကူကတော့အပေါ်မှာပေါ့အပေါ်မှာကျွန်တော်တို့တနည်းကနေနေဆိုရင်သူကဖခင်ကြောင့်တက်တက်နေဆိုတက်ရနားတယ်အော်ဟုတ်ပြီအဲ့နေကြငါတို့ခေါင်းချော်ရေးချူမင်းကလေးလို့နေကြမဲပေါ့ဂျုံချီလေးတွေဝေ့ပြီးတော့ဆက်ခေါင်းနေလျှော်ရေးချိုးတဲ့အချိန်လေးရင်လာတာလေးရင်လာတော့
လုံကြီးချင်းကောင်းတင်ကြီးနဲ့တနက်ကြီးလွယ်တဲ့ပြီးတော့ပြေးကြတာပေါ့ဘုန်းခုချင်းနဲ့ပြေးတယ်ဘုန်းခုချင်းနဲ့လည်းရောက်ဒိုင်မန်ထိုးဝင်တဲ့အချိန်မှာအထဲကကောင်းလေးတယောက်ကဆောင်းနေတယ်ကျွန်တော်တို့ဝင်သွားတာအမျိုးသမီးက၄ယောက်ဟုတ်တယ်အမျိုးသမီး၄ယောက်ကဒိုင်မန်ထိုးတဲ့ပြီးဝင်သွားတာလုံကြီးချင်းသားတွေနဲ့ဆိုတော့အဲ့ဒီကလေးလေးကဟာအမတို့သူအဲ့ကောင်ကသူဘယ်ပြေးလို့ပြေးရမှန်းမသိဘူးသူကြောင်းနေပြီးတော့ပြီးကြမှာဟဲ့ရတယ်ရတယ်ထိုင်းနေထိုင်းနေရတယ်မင်းအဲ့ဘက်သက်သက်နေငါတို့ကဒီဘက်နေမှာရတယ်လို့ပြောတာကိုမရတော့ဘူးအဲ့နောက်တစ်ချင်းကိုသူကြောင်းပြေးတယ်အဲ့ဒါလေးကတော့အမတ်တရားလေးပေါ့ခေါင်းကလည်းဆက်ပြားနေနဲ့လုံကြီးကလည်းရင်ခေါင်းနေနေနဲ့တနက်ကလွယ်ထားသေးတယ်ပြေးမှာအဲ့ဒါတော့ကျွန်တော်တို့အပေါ်မှာတော့အမတ်တရားတစ်ခုပဲသမီးတယောက်နေနဲ့အခက်ခဲတွေကတော့အများကြီးကြုံတွေ့ရပြီကျွန်မ။အရင်ဆုံးကကိုကမိခင်ဖြစ်နေတော့ကျွန်မရဲ့ဤနှစ်ကတာကြီးရဲ့ตาလူဖြစ်ခဲ့ရတယ်ပြစ်ထားခဲ့ရတယ်။တစ်ခါမှမခွဲဘူးတော့အဲ့ခံစားချက်ကြီးရတယ်။အတော်ကြီးကိုနင်းနေအောင်ခံစားရတယ်။ဘူးတလောတော့ငါဆိုရင်လေตาလူကအသေးအံအသက်လူထားတယ်။ကျွန်မမသွားနိုင်ဘူးသူ။မကူညီနိုင်ပုံပြောတဲ့အခါမှာကြားလာမြင်တာမရတော့မခံနိုင်တော့ဘူးသူပြောတဲ့ခင်တော့အစမပြေဖြစ်ခဲ့ရတာပေါ့ကျွန်မနည်းဝင်နေရတယ်တွားတွေးခွင့်မရခဲ့ဘူးဒါမိခင်တယောက်ဖြစ်တဲ့အတွက်ခံစားရတဲ့ခံစားချက်ကျွန်မစူတောင်းယုံတာတို့လို့ဘာမှမတက်နိုင်ခဲ့ဘူးပေါ့ငါတို့ခုအမျိုးသမီးတွေဆိုပြီးတော့လဲတချို့တွေကဘလို့သင်တန်းပြီးတော့ငါအမျိုးသမီးသင်တန်းဘာတက်လို့လဲဆိုတဲ့ဟာပေါ့တချို့တွေကလဲဘာလုံနိုင်လို့လဲဆိုတဲ့ဟာတွေနဲ့သင်တန်းမှာတွေးလို့ဆန်းတာကြုံရတယ်ပေါ့ရတယ်ဘလို့ပဲဆန်းဆန်းခြိုက်တဲ့ဘက်ကဆန်းငါဒါတွေလုံမယ်ဆိုကြရစင်ခုံမှုတွေဘာတွေဖြစ်လာနိုင်တယ်ကြိုးတွေးထားပြီးသားဆိုပြီးအဲ့လိုလေးတွေလည်းကြုံခဲ့ရတာပေါ့နော်အဲနောက်တစ်ခုကတော့ယောက်ျားလေးနဲ့မိန်းကလေးခွဲချားမပေါ့ခွဲကြတဲ့အမိနေပေါ့အဲအခုကျွန်တော်တို့ရောက်တဲ့ဒေတာဆိုတော့တော်တော်ခေါင်းတဲ့ဒေတာတွေဆိုတော့တော်တော်ခေါင်းတဲ့ဒေတာမှာအခြေချရတာဆိုတော့မိန်းကလေးမိရင်းကိုဟာဒါဘလို့လဲပေါ့ယောက်ျားလေးတွေအများကြီးနဲ့ဒီလိုတယောက်ထဲလားဆိုတဲ့ဟာတွေကရှိသေးရပေါ့နောက်ပိုင်းတော့တဖြည်းဖြည်းချင်းနဲ့ကျွန်တော်တို့ဒီတက်မှာရှိတဲ့ဟိုစီယုံရေးစင်တော့ပေါ့ပြည်သူကြီးစီယုံရေးစင်တော့တဖြည်းဖြည်းနဲ့အမျိုးသမီးလေးတွေလည်းပါလာတာပေါ့အမျိုးသမီးစစ်တီတော်တွေလည်းပါလာတယ်အဲ့ဒီကြားမှာလှုပ်ဆောင်ချက်လေးချပြမှာသူတို့ပြန်ပြီးတော့အရင်တော့ကလည်းမတွေးဘူးအဲယောက်ျားလေးကပါမိန်းကလေးကပါဆိုတာလည်းမတွေးတော့တာပေါ့ရှိတယ်အရင်တော့ကတော့နောက်တစ်ခုကသွားကြပြီပေါ့ပွတ်ထွက်ကြပြီဆိုရင်လည်းမိန်းကလေးတွေရေးခဲ့ဒါကြောင့်နင်းမင်းတို့ဘာဖြစ်ရတာညာဖြစ်ရတာနဲ့အလူတွေပေါ့အသိမခေါ်ကြတာတွေရှိရဲဒါမဲ့လဲရေးကြုံရင်လဲရုံးကြရတာပဲဒီအားလုံးကတူတူဝိုင်းပြီးတော့နောက်တစ်ခုစိုးတာကတော့ဘာလို့ဆိုတော့ကျွန်မကရောက်ခါစားတော့ငါပေါ့ဒီတမီးကလည်းနေတော့တယောက်တည်းရှိရပထမတော့ငါဒီဘက်ဖွယ်မှာကျွန်မတယောက်တည်းရှိရောက်မှာမြူသားလေးမြူသား9ယောက်ပေါ့မြူတမီးကကျွန်မတယောက်တည်းရှိရောက်ခါကြတော့စင်ခေါ်မှုတွေကတော့မလုံနိုင်လဲပေါ့ဆရာမဆိုရင်သူတို့ဆန္ဒလေးရှိရပေါ့တချို့ကြားလဲအဲ့လိုလေးရောကြုံခဲ့ရတာပေါ့ဒါပေမဲ့အဲ့ဒါတွေကဆက်ပြတ်ခံနိုင်ပါတယ်ကျွန်တော်တို့တော်နေရလမ်းကြောင်းနဲ့ကျွန်တော်တို့တော်လမ်းနေရတဲ့ဟာနဲ့ဆိုင်ရင်ဒါတွေကမပြောပါလောက်ဘူးပေါ့ကိုရွေးချယ်ခဲ့ရတဲ့လမ်းဆိုတော့လဲကိုလျှောက်ရတာပဲခဏပြောတဲ့မိသားစုဆွန့်လွတ်ခဲ့ရတာပေါ့အဲ့ဒါတွေကတော့ဒီတမီးတယောက်အနေနဲ့မိခင်တယောက်အနေနဲ့မတယောက်နေနဲ့တမကြီးတယောက်နေနဲ့တော့ဘယ်လိုပြောမလဲသူတို့အားနာတယ်အားနာတယ်နားလဲနိုင်မယ်လို့လဲညှော်လဲမှာနားလဲပြီးမယ်လို့လဲညှော်လဲမှာ
ဒါတော့အခက်အခဲလေးတွေတော့လူတိုင်းရှိကြတာပေါ့။ဒီအဲ့အခက်အခဲတွေကိုရှင်းဆိုင်ရမယ်ပေါ့။ကျော်လွှားကြမယ်ပေါ့။အားလုံးစီစီလုံးလုံးညီညီနဲ့ရုံးရင်ကျမတို့ဝေးကွာနေတဲ့မိသားစုတွေပြန်လည်ဆုံစည်းနိုင်မယ်။ပညာမသင်ရတဲ့ကလေးလေးတွေပညာသင်ဖို့ခက်ခဲနေတဲ့နေရာတွေမှာပညာသင်ကြားနိုင်မယ်ပေါ့။ပြန်လဲထူထောင်ရေးကာလာတွေပြန်လဲလှုပ်ကြမယ်ပေါ့အဲ့ဒါတွေဒီစီလုံးဖို့ညီညွတ်ဖို့လိုတာပေါ့အဲ့ဘန်နာရောက်ဖို့တပန်နဲ့ညီပြီးတချီတည်းယုံကြရအောင်လို့ဒီမှာအနေနဲ့ပြောချင်လူကဲပဲဖြစ်ဖြစ်ပါကဖပါအားဖပါလာပါပဲဖြစ်ဖြစ်ယူကြည်ပဲဖြစ်ဖြစ်တရင်တက်ဖွဲ့တွေပဲဖြစ်ဖြစ်ကျမတို့စီစီလုံးလုံးနဲ့ကြောချင်းကပ်ရင်ရင်အပ်ပြီးအကောင်းဆုံးညညညနဲ့ပုံဖော်သွားမယ်ဆိုရင်တော့ကျမတို့ရဲ့ပန်းနိုင်ကြီးမဝေးဘူးလို့တော့ကျမညော်လင့်တာပေါ့ဒီသူတွေနဲ့ဆိုရတော့ဆိုရတော့ဆိုရအဲ့ဒီကြည့်ဆိုရတော့ဆိုရတော့ဆိုရစီအောင်အောင်ရှင်စီမောင်ကြီးမောင်ကြီးစီအောင်အောင်ရှင်စီတောင်းပါဘူးဝေလာဒီမိုကရေစီရရှိရေးဘောရေးဘောရေးကဲတော့ဘုံအန်နမီမင်္ဂလာပါကျွန်တော်တိရုပ်ဆောင်တောင်းပါကျွန်တော်အခုပြောချင်တာလေးကကျမ်းဖက်စစ်ကောင်စီကလူထုအနာကိုမတရားသဖြင့်သိမ်းယူဖို့စ조사ခဲ့ခြင်းကနေစပြီးဒီသူရန်သူတပွဲသဘောထားပြီးမျိုးမျိုးစုံနဲ့ရက်ဆက်ရုံမှာနေရတယ်လို့ဒီသူတွေအားလုံးသိတယ်ဒါတွေကိုဘာကြီးကလည်းသိရှိပြီးကျမ်းဖက်စစ်ကောင်စီရဲ့ရာဇဝတ်မှုတွေကိုဒါစီရေးယူနိုင်ဖို့လိုလားပါတယ်ဒါကြောင့်ကျွန်တော်တို့က
မြန်မာနိုင်ငံရဲ့သတင်းအချက်အလက်အမှန်တွေကို social platform မျိုးစုံအနေနဲ့ပေးပို့တင်ပြနေကြတာဖြစ်ပါတယ်။ Facebook platform သာမကအခြား social platform တွေဖြစ်တဲ့ Twitter, Instagram, YouTube စတာတွေကိုပါတွင်တွင်ကျယ်ကျယ်အသုံးပြုပြီးလည်းအချက်အလက်တွေမျှဝေနေကြတာကိုတွေ့ရပါတယ်။ social platform တွေဟာလေးစီစဉ်မှုများဆန်းတယ်လို့မင်းမာတွေဝါရဖြန့်အလိန်ညာစကားတွေစတာတွေကိုလည်းဖြန့်ဝေနိုင်တဲ့နေရာတစ်ခုဖြစ်တာမို့ကျွန်တော်တို့အနေနဲ့မှန်ကန်တဲ့သတင်းအချက်လက်တွေကိုသာမျှဝေဖို့လိုအပ်ပါတယ်။အကြံပတ်စစ်ကောင်စီရဲ့ကျူးလွန်မှုတွေသက်တည်ခံအထောက်အထားတွေကိုမှန်ကန်တိကျစွာသိရှိနိုင်ဖို့လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနအနေနဲ့ Official Facebook, Twitter, Website စတဲ့ platform တွေအားတစ်စက်အချိန်နဲ့တစ်ပြေးညီသတင်းမှန်တွေတင်ပြဆောင်ရွက်ရှိပါတယ်။ဒါကြောင့်ပြည်သူလူထုအနေနဲ့မှန်ကန်တဲ့သတင်းအချက်လက်တွေသိရှိပြီးပြန်လည်ဖြန့်ဝေနိုင်ဖို့အတွက်လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနရဲ့ Social Media platform အကြောင်းသိပေးမိတ်ဆက်ပေးခြင်းပါတယ်။official facebook စာမျက်နှာချက်လက်အမှန်တွေကိုနိုင်ငံတကာပုံမှန်သိရှိစေနိုင်မဲ့ official twitter account လူ့အခွင့်အရေးဆိုင်ရာဆောင်ရွက်နေမှုတွေကိုအချိန်နဲ့တပြေးညီသိရှိနိုင်စေမဲ့ official website ဒီ social platform တွေကနေသတင်းအချက်လက်တွေအများဆုံးသိရှိနိုင်ဖို့နဲ့သတင်းအချက်လက်တွေကိုမျှဝေနိုင်ပါတယ် like and follow လေးတွေလှုပ်ဆောင်ထားဖို့လိုအပ်တဲ့အကြောင်းပြည်သူလူထုကိုတရားစကားပါပြရစေခင်ဗျာကျေးဇူးပါတယ်စက်ကောင်စီလော်ဘီပြည်သူ့တက်မတော် Telegram Channel ကအကြောင်းအရာမှတစ်ခုကိုရေးတင်ပြီးတော့ပြည်သူတွေကိုဂျင်းထည့်နေပါတယ်အဲ့ဒါကတော့ရှမ်းပြည်မြောက်ပိုင်းနောင်ချုံမြို့မှာ TNL တပ်ဖွဲ့ဝင်တွေဘင်းရှူနေတဲ့နေရာကိုပြည်သူတွေကသတင်းကြီးကြပေးတဲ့အတွက်လေကြောင်းကနေဘုံချက်တိုက်ခိုက်နိုင်ခဲ့တာလို့ရေးသားဖြန့်ချိနေရပါအဲ့ဒီပွဲပြန့်နှံ့မှုကလိုက်ချောက်ဖို့ဖြူတန်း900နဲ့ရှဲ900ကိုတွေ့ရပါတယ်အကြောင်းအရာကိုစစ်စစ်ကြည့်တဲ့အခါမှာလွဲမှားနေပါတယ်လွတ်လပ်ပြီးုံကြီးစစ်ချသတင်းဌာနတွေမှာကနောင်ချုံမြို့နယ်ကုန်းကြီးရွာမှာအတွင်းကဖုန်းကြောင်နေဝင်ကျင်ကိုစစ်ကောင်စီကလေကြောင်းကနေဘုံကျဲတိုက်ခိုက်လို့စစ်ပေးဆောင်ပြည်သူတအုပ်တေဆုံးပြီးနှစ်ဦးဒဏ်ရာရခဲ့တာလို့ရေးသားဖော်ပြခဲ့ကြတာပါစစ်ပေးဆောင်တွေတေဆုံးတာကို TNL တွေပဲတေဆုံးတရားနဲ့ဂျင်းထက်ဖြန့်ချီနေရပါပဲပြည်သူ့တက်မတော် channel ဖော်ပြချက်ကို fact check အရာကြည့်မယ်ဆိုရင်လက်ပြမရင်တော့တိဆက်ချက်ဖြစ်နေတာကိုတွေ့ရပါတယ်တရင်လာကြလာခွဲကြသည်မီပြည်သူလူထုတစ်လုံးဂျင်းထက်ခံရခြင်းပြီးမှကင်းဝေးပျော်ရွှင်နိုင်ကြပါစေရှင်ဒီနေ့အတွက် PVTV ရဲ့ထုတ်လွှင့်တင်ဆက်မှုအစီအစဉ်ပြီးဆုံးပြီဖြစ်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားအားလုံးကိုစိတ်နှပါလုံခြုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကစတောင်းမြတ်တာပို့သားလိုက်ပါတယ်ရှင်။ PVTV ရဲ့တော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကို PVTV ရဲ့ YouTube Channel, Facebook Page နဲ့ Website တို့ကနေနေ့စဉ်ထုတ်လွှင့်တင်ဆက်လျက်ရှိသလို Maxima နဲ့ TVB တို့ရဲ့ Satellite Channel တွေမှာလည်းကြည့်ရှုနိုင်ပြီဖြစ်ပါတယ်။PVTV ရဲ့ YouTube channel ဖြစ်တဲ့ youtube.com/c/pvtv မြန်မာကိုပြည်သူတွေကြည့်ရှုရအောင်ရရှိရငွေတွေနဲ့တော်လန်ရေးမှာမြင့်မြတ်စွာအသက်ပေးခဲ့ကြတဲ့ຫນွေဦးသူရဲကောင်းတွေရဲ့ကြံ့ရည်သူမိသားစုတွေကိုထောက်ပံ့မှုတစုံတရာပြုလုပ်ပေးနိုင်ဖို့ရည်ရွယ်ပြီးတော့ဒုຫນွေဦးသူရဲကောင်းအတွက်ຫນွေရိုက်စာချုပ်ကိုတစ်လလင်း3ဦးစာဝယ်ယူပေးလျက်ရှိနေပါတယ်တို့ຫນွေဦးသူရဲကောင်းတွေရဲ့ကြံ့ရည်သူမိသားစုတွေကိုဖေးမကူညီစောင့်ရှောက်ဖို့ငါတို့မှာတာဝန်ရှိတယ်လို့ခံယူချက်နဲ့တူတဲ့လူရှင်တွေအနေနဲ့လဲ facebook.com/ourspringshero facebook page ကနေတက်ဆက်သက်ဝယ်ယူနိုင်ကြအောင်ပတင်းစကားပတ်အပ်လိုက်ပါရရှင်